Oke, gue ayah dari India mungkin saya papa dia cuma aja jalan. Mengapa dia ke sini bukan itu? Kalau minyak saja, kau jangan di sini aja lagi. Tinggal tawar. Eh, minyak tawar lebih dong ini. Udah kau jauh sama siapa? Eh, lu kau jauh sama orang aku sungkan lah ni jadi. Kalau kita bawa ni jadi lebih. Tiada mahu. อาจารย์เนี่ยลูกเยอะมาว่ะแต่เราจุดบูรณาการีฮะบูรณาการีเยลูเล่ามีบีนเอาบูรณาการีสุราพิบังวิญญาณรู้อะไรบูรณาการีเยลูเล่ามีบีนเอาบูรณาการีเยลูมีพิเศษเนี่ยบูรณาการียังทำเราเชื่อเนาะบูรณาการีเล่าอะไรจะไม่ได้ยังไม่กลับเนี่ยบูรณาการีเล่าอะไรแบบกูต้องหุ่นเดียร์มีพิเศษสิบอะไรไม่รู้การุณพิวาเป็น คนเราจะรู้ว่ากูมีพี่กูพูดว่าอะไรชิโร่กูเลยว่าจะแค่ทุกข์ชะจารีดูมีคนในมีงานหัวดาเลี้ยวได้พูดว่าอะไรลูกจ้าหรอปะไอ้ลูกเลี้ยงได้ขมากูมีพี่ลูกที่อยากให้ได้พูดว่าอะไรเลยทุกคนเนี่ยต้องเชื่อหลิงอะไรลูกไม่ได้พูดว่าเราอยากได้ขมาหรอกูจะมาเลยเชื่อหลิงเอาสารเราไม่เชื่อในเรื่องลูกพี่เลยไอ้ลูกไม่ลูกพี่เลยด้วยเมื่อพูดว่าอะไรลูกสูงหันเนี่ยเว้ย ทางเดินก็ยากมีอะไรไอ้ลูกเลี้ยงลูกสุดเสียงกูเสียงเสียงจริงเลยอะที่ฉันนั่งเลยกูพิมีเอทักกันเลยพิมีบอกไอ้ลูกพิมีทักกันเลยด้วยพิมีบอกด้วยพิมีทักกันเลยกูที่ทรงจำมันยังที่พิมีละตัวกูได้ยินดีนู่นนั่นเนี่ยแต่เดี๋ยวจริงก็แค่บ้าจี้อะลูกนั่งอยู่ลูกดีไหมลูกดีไหมที่เป็นเนี่ย ไม่รู้อะไรพี่เด็กนี่ลูกพี่ยอมมาบอกไม่รู้อะไรพี่เด็กเลยสุดาบุรุษบาราจ้าวันนี้ยาลาวันนี้ยาลาลูกสาวท่านนี่เนี่ยที่ยามเองเขาบอกบุรุษบาราจ้าที่ขึ้นมาเลยเนี่ยขึ้นมาเขาเรียกที่ขึ้นมาสายลูกสาวท่านอะไรที่ไม่รู้จักมือจ้าเองแต่ยังกูทำไม่ดูฮาเลยแต่ยังกูเป็นนี่ก็ต้องสอบเองลูกครูนี่ก็ว่าสิเลย คุณกูกู้เชี่ยวกับทางอะไรพี่ลิงเนี่ยคุณกูสั่งอะไรลูกทำยังไงครับคุณสั่งอะไรส่วนบุตรได้ไปเองนะเว้ยบุตรได้ไปมันดูบุตรได้ไปแล้วมันยังไอ้ลูกมีลูกคุณกูสั่งอะไรสั่งอะไรลูกมีลูกคุณกูก็ไม่สั่งอะไรลูกมีหรอกคุณกูก็ไม่สั่งอะไรบอกกูสั่งอะไรหากันนี่ไหมกูด้วยนี่ก็เบี้ยนี่เลย กาเวียนี่ก็ทำอะไรกันยามยามสุดหรอตอนนี้เว้ยคุณก็เลยไปกูจุ่มยาอีกจ้ามาบอกกูทำอะไรนี่เนี่ยคุณนั่นเนี่ยมึงนั่งชิมเองเอาแต่ชาติชาติกูทำอะไรเลยสิครับบอกไอ้กูทำอะไรเลยนั่นเนี่ยเว้ยกูว่าจะทำอะไรเอาจ้ารอตุ๊กตาเลยกูทำอะไรสามีจ้ามาบอกเดี๋ยวมาลูกเสือช่วยที่สุดเดียร์หรอกูว่าสามีเดี๋ยวมาเอาทำอะไรสิเนี่ยถ้าสงครามสิกูเอ็งเดี๋ยวมาทำมาบอก ไอ้ลูกมีลูกทองมีลูกสวยเนาะกูจะด่าบอกเดี๋ยวมากูก็มึงช่วยดีนะบอกแต่มาเรากูว่านี่เป็นบาวาสองอะไรบอกนี่เป็นบาวาสองอย่างนี้ดีอ๋อกูสาวเนี่ยเชี่ยเนี่ยยากไปอยู่สุดเลยค่ะเจ้าเนาะเดี๋ยวมาไปกูสาวอะไรเดี๋ยวกูมาขลุ่มที่ซื้อมีสามลูกเดี๋ยวพี่ยังคิดพี่เนี่ยลูกเจ้าปะนะไอ้ลูกมีลูกเดี๋ยวมากูสาวเอาข้างอะไรลูกมีเดี๋ยวมาสาวอย่างนี้ดีมากมึงข้างอะไรพี่จะไม่เจ้า ไอ้ลูกเรียกเดี๋ยวมาเอาหนูไปกับพี่ยิ่งจีเนสิลูกเรียกบารีเนี่ยส่งกับส่งกับเลยสิพามันส่งไม่ส่งนะมันตัวยาวมีเปล่าทีนี้จุดที่อะไรเว้ยตอนเด็กที่กัดมาลูกสุดเลยกูได้ยินปีไหนเนี่ยกูได้ยินมาปีไหนเนี่ยมาลูกยายเดียกูยี่เดียมาเดียยี่ยี่ชิ้นเนี่ยพี่อาจะชิ้นหนึ่งก็เป็นดาราเบี้ยวเงินวิจารณ์ไอ้ลูกเบี้ยวเงินวิจารณ์ชิ้นละสุดเลยเดี๋ยวกูได้ยินไม่เห็นเสียง กูเรียนนี่ไงเนี่ยมาบาลีที่มาลุลังยูทูบยาเรลุสวาโรที่ยูโรปีอาจจะเป็นเรื่องที่มันดุนยาเราตัวเนี่ยหรือเปล่าเราสมัยกูรู้เช่นเดียวกันเลยมาสิเนาะแต่ถ้ามาดูที่อากงยาตั้งแต่ที่กาลุสเนี่ยกูเรียนนี่ไม่นับชิดลุเราสมัยมาดิฉันนั่งวีดีดาบาสุดยอดที่คนนี้ดิฉันสีน้ำสมัยจะเป็นถ้ามาจะเป็นดิฉันนั่งวีดีดาบาที่อาคันท่าอันเดียร์ฮาลุ ตัวฉันนั่งวุ่นวายแบบนั้นแต่กูได้เลือดด้วยตัวยาเลยฮาลุตัวยาบอกยา
အဲ့တော့ကျုပ်တို့ဘုရားဘာသာသင်္ကာရကတခုမှလက်တွေ့အပြင်အကျိုးမမြင်ရတယ်လို့ပဲဗျာ။တကယ်ဘုရားဘာသာပြောတယ်ရမယ်လို့ဆိုတဲ့ဟာအပြင်ကျုပ်တို့မြင်လက်နှင်းကြီးမှဝေးလိုက်တယ်မှဖြစ်ခြင်းပဲ။ပေပြီးနောင်ဘဝမှာရမှာလို့ဆိုတာမျိုးကုသိုလ်ရဲ့အကျိုးလည်းဒီလိုပဲပြောတယ်။အကုသိုလ်ရဲ့အကျိုးလည်းဒီလိုပဲပြောတယ်။အဲ့ဒါလို့ပေပြီးနောင်မှရမှာလို့ဆိုတဲ့အခါကျတော့ဘယ်လိုလုပ်ပြီးပြဿနာဝိသတာဖြစ်သေးတော့လဲပေါ့။ဘယ်လိုလုပ်ပြီးတော့လည်းပဲတန်ဋိဌိကလည်းဆိုတဲ့ကိုယ်တိုင်ယူနေတာဖြစ်သေးတော့တယ်လို့ကျွန်တော်ပြောရမယ်။အဲ့ဒီမျိုးလို့မဖြစ်ဘူးလို့ဆိုတဲ့ခါကြတော့ကျုပ်တို့ဘာမှအကျိုးမရဘူးလို့ပြောရမယ်။လက်ညှိုးဘာမှအကျိုးမရပဲနဲ့ကိုယ်တစ်ချိန်မှလက်ညှိုးထိုးပြီးတော့တခါတည်းအကျိုးရတာဒီပဲပြရတယ်လို့ဆိုကြတဲ့ကကျုပ်တို့အကျိုးမရဘူးလို့ပြောရမှာပေါ့ဗျာ။အဲ့ဒီလိုအကျိုးတာမရတာလားလို့ပြီးတော့ဗုဒ္ဓဘာသာကိုယ်ပြရတဲ့အတွက်အကျိုးမရတာလောက်တည်ဆိုမြင့်မြတ်တော်သေးလို့ပြောရမယ်။အဖြစ်ကလည်းရတယ်ဗျာ။အဲ့ဒီအဖြစ်ကဘာလဲလို့ဆိုလို့ရှိရင်ဗုဒ္ဓဘာသာရဲ့ဝန်တာရီထပ်ဆောင်ရတာဟိုဟာချခိုးရဒီဟာဥတင်ရနဲ့ပေါ့ဗျာဟိုဟာပေးကမ်းရဒီဟာသောက်တီးရဟိုဟာကျင်သုံးရဒီဟာကျင်သုံးရနဲ့ကျုပ်တို့လုပ်ငန်းတွေပွားစားတတ်နေအောင်ပဲအချို့များဆိုရင်အဲ့ဒီလိုနဲ့စိတ်တစားထဲမှာဝင်သွားပြီးတော့တော်တော်အကျိုးမြင့်ရတဲ့အဖြစ်ရောက်တာတွေလည်းရှိတယ်လို့ပြောရမှာဗျာဒါလေးသူများတို့ကိုယ်တိုင်လည်းတွေ့ဘူးကြတဲ့ဟာတွေပါဒီလိုဆိုလို့ရတော့ဗုဒ္ဓဘာသာရဲ့လို့ဖြစ်ကြရင်ဗုဒ္ဓဘာသာရဲ့အကျိုးကျေးဇူးတရားကိုကိုယ်တိုင်ရရှိခံစားကြဖို့ကြိုးတယ်လို့ပြောရမယ်။ဒါလေးတော့မှကျုပ်တို့ကရရှိခံစားရတာမဖြစ်ဘူးလို့ဆိုလို့ရှိရင်ဒါဘာလို့ပါလဲ။ဘုရားဘာသာလောကချင်းမှုတော့အကြောင်းကြောင့်ကျုပ်တို့ဝင်တတ်တာပဲလို့ပြောရမယ်။ဘုမစင်လို့တော့ဘုရားဘာသာပေါ့။လို့တော့ဘုရားဘာသာတကယ်ဖြစ်တဲ့အခါကျဘုရားဘာသာတောင်ပြောလို့မရဘူး။ဘုရားဘာသာရဲ့ကျူးကျွန်မှုဖြစ်တယ်လို့ပြောရမယ်လို့ရှိတယ်။အဲလိုကျေးကျွန်စရာကိုအလုပ်တော့လုပ်ရတယ်ခံစားချက်ကြဘာမှမခံစားရဘူး။ဒါကျေးကျွန်မယ်လေ။အခုလည်းဒီလိုပဲဗုဒ္ဓဘာသာကိုလှုပ်လိုက်ရတာအကြောင်းကြီးတွေဆောက်ပြရမလားတရားကြီးတွေတည်ပြရမလားလုပ်ကြည့်ကြပါလေလုပ်လေလုပ်ကြပါလေအကျိုးကြပါရတယ်လို့မျိုးလို့ရှိရင်ပြတ်တော့အောင်ကိုမရဘူးလို့ပြောကြသူအခုတော့အတိလေးအလိမ္မာလေးရတာဟာအကျိုးပေါ့လို့ပြောမယ်ဆိုရင်လည်းဒီတိဒီအလိမ္မာလောက်ကတော့ဗုဒ္ဓဘာသာမဟုတ်လို့တခြားရောက်နေလေရမှာပါပဲလို့ပြောမှာပေါ့ဘာလို့လဲဆိုတော့လောကီအတိအလိမ္မာတွေပဲသူ့တို့သူ့ဘာအတိအလိမ္မာတွေပေါ့ကြောက်ရင်ကျေးမှုကလေးကတော့ဗုဒ္ဓဘာသာမဟုတ်လည်းပဲယဉ်ကျေးရမှာပါပဲလို့ပြောရမယ်။ဗုဒ္ဓဘာသာမဟုတ်တဲ့တခြားနိုင်ငံကြီးတခြားနိုင်ငံကြီးမှာကြည့်လိုက်ရင်တော့ဗုဒ္ဓဘာသာမဟုတ်ပါဘူး။ကဲသူတို့ရမနေဘူးလားလို့ပြောရမလို့ရှိပါတယ်။ဗုဒ္ဓဘာသာဖြစ်ချင်းကြောင့်ထူးထူးခြားခြားယဉ်ကျေးသွားတဲ့လိမ္မာသွားတဲ့အနေအထားဖြင့်မတွေ့ရပါဘူးလို့ပြောရမယ်။အဲဒါဗုဒ္ဓဘာသာလို့ရင်တော့ဗုဒ္ဓဘာသာကြီးကအကျိုးဆိုတာပြတ်လောက်တလောက်တဲ့အနေအထားရှိမရပဲနဲ့ဗုဒ္ဓဘာသာဝင်နေပဲထမ်းနေရတယ်လို့ဆိုရင်တော့ဘုရားဘာသာမဖြစ်နဲ့ဘုရားဘာသာကြည့်ကြောင်းတော့ဖြစ်ပါပြီလို့ပြောရမယ်။ဒါကြောင့်ကိုဘုရားဘာသာဖြစ်ရောက်နေပြီ။ကိုမိကိုဖာကတော့လွန်ခဲ့ကြပြီပေါ့။လွန်ခဲ့ကြပြီဖြစ်တဲ့အတွက်သူတို့အတွက်တော့ပြင်ပြင်းမျိုးလည်းမဟုတ်ဘူး၊ကြီးမားမျိုးလည်းမဟုတ်ဘူး။ကိုကိုတိုင်ကတော့ကိုကိုကိုပဲတင်ပြီးကြလား။အာတို့မိပေးတဲ့ဘုရားဘာသာနဲ့လုံနောက်ကြလား။တို့ပေရီစီကရခဲ့တဲ့ဘုရားဘာသာနဲ့တို့လုံနောက်ကြလား။တို့ဆရာတွေတို့သမားတွေကရခဲ့တဲ့ဘုရားဘာသာနဲ့တို့လုံနောက်ကြလား။တကယ်ပဲသူဘုရားဘာသာကြီးကအကျိုးတရားတွေကိုရရှိခံစားရတဲ့အဖြစ်ကိုရောက်ပြီလားလို့ဆိုတာအထက်ထပ်ဆုံးဖြစ်ပါအဲလိုမရောက်ဘူးလို့ဆိုရင်သူစူးစားဖို့လိုသေးတယ်ဟိသူစားဖို့လိုသေးတယ်ဟာလို့ကိုကိုကိုပြင်ဆင်ပါလို့သူပြောရမယ်အဲ့ဒါလည်းပဲသူတို့အခုတည်တည်တာကလေးနဲ့ပြောရမယ်ဆိုဘာပြင်ဆင်ရမလဲဘာစူးစားရမလဲဘာပြင်ဆင်ရမလဲဘာစူးစားရမလဲလို့ဆိုရင်ပြိတမြင်ကြီးတစ်ရှင်ကြီးတော့မပြောပါဘူးဒါကတော့မှစူးစားကြည့်ဒီကနားလေးပေါ့။ဒါပြောရမလဲလို့ဆိုတော့ကံနဲ့ကံရဲ့အကျိုးကိုပြအောင်လုပ်ပါလို့။ဒါလေးပြောရမယ်ဗျ။ကံနဲ့ကံရဲ့အကျိုးကဒါဗုဒ္ဓဘာသာတွေကသိကြမယ်ဆိုရင်ဗုဒ္ဓဘာသာလမ်းပေါ်ကိုရောက်မှာပါ။တကယ်ဗုဒ္ဓဘာသာဝင်ဖြစ်မှာပါလို့ပြောရမယ်။ကံနဲ့ကံရဲ့အကျိုးကိုတတိယတို့သိနေပြီလားမဟုတ်ဘူးလား။ကံနဲ့ကံရဲ့အကျိုးကိုတတိယတို့ခံယူနေပြီလားမဟုတ်ဘူးလားလို့ဗုဒ္ဓဘာသာဝင်ကမေးကြလိုက်ဒီလိုရဲ့အမေရိကီဒီလဲကံနဲ့ကံရဲ့အကျိုးကိုလုံလိုက်တမဖြစ်ခြင်းဗျာဘာတွေတောင်လောက်သွားသေးတယ်ဆိုတာမျိုးပြောမှာပေါ့ဒီလိုလိုလဲကံနဲ့ကံရဲ့အကျိုးလုံပါတယ်လို့ပြောမှာပေါ့ဘယ်လိုယုံတာလဲလို့မေးရင်တော့အဲဒီလိုပဲအခုဖြစ်နေတဲ့ကောင်းကျိုးတွေဟာမမေ့ရင်ဘဝတွေကနေပြီးကောင်းမှုတွေလုပ်ခဲ့လို့မဟုတ်ဘူးလားအခုဖြစ်နေတဲ့ဆိုးဖြစ်တွေကတော့မမေ့ရင်ကလုပ်ခဲ့တဲ့ဒါဆိုးဖြစ်ဆိုးတဲ့အမှုတွေမကောင်းမှုတွေရဲ့အပြစ်တွေရဲ့အဲ့လိုမဟုတ်ဘူးလားနဲ့အဲ့လိုမျိုးတတိယတို့ယုံပါတယ်လို့ပြောမှာပေါ့အဲ့ဒီယုံတာအချင်းယုံရင်းဖြင့်မတန်ဘူးလို့ပြောရမလို့ပဲဒါဖြစ်လို့လဲလို့ဆိုလို့ရှိရင်
di mana ga, mana di mana, lupa mana aku lupa di mana. Tapi kalau mudi di sudah mah, pertama kalau mudi kesian, niron juga rasa, bangli bangli ni, ikhya mabo, tunggu bangli lu, bangli ni ikhya mabo. Era dah mah di leh dusra, biang jiran mah kesian, bukan dia mah mesti muluti, macam ni. Siyan, panna kaya dongsa siya reya deyao de liu si ma po. Kachura le chutu cha cha ne gu deyao de liu liya. Ko mwira daung pita mu lu mu lu. Tanirwa piyotan cha le ya pungu liya ta. Era nini ba ba ka siya. Muti duwa ro. Muta mao niya zwa re ma. Alo yi ba ba liu piyotan ma po. Kura ro. Ko mwe di nao bai ma. Ko go go mea no tiu tai juye ta ra re ro. Ko go mea ni piko tuming liu wa kong ta ra re ro. Roma si no. Ni mi dong ni lao. เสียดีบ่เปล่าถ้าได้ซื้อไม่ติดจ๋าบ่รู้บ่เปล่ามันถ้าได้ทิ้งช้าบ่ได้ตัวตัวไปจี้ตะคุ๊ดเดียถ้าได้เจ้านี่บ่รู้บ่รู้ล่ะรอตัวตัวไม่ดีหนาวไปมาตองมาตัวตัวอคุบัวเรก็อซาไปหนาวมาตองตัวตัวไม่ติดจ๋าเลยอ่ะเนี่ยเลยไอ้เลยตัวตัวไม่ดีน่ะพี่อ่ะสุดาတော့บ่ดูติดจ๋าสิมาတော့บ่แล้วไม่ดีน่ะตองเลยลูกอคุก้าวน่ะบ่ไม่ดีน่ะโทเลยลูกอคุสู้ล่ะบ่ลูกเปล่าล่ะมั่นเดียวล่ะ ทำไมมึงจับหน้าว่าเนี่ยเปล่าล่ะที่เรามาเดินอยู่เจอเนาะไอ้ที่จับหน้าว่ากูยุ่งอีหล่าลูกเปล่ามึงยุ่งหน้าเจ้าเสียกองมาเลยจ้ะยุ่งหน้าเจ้าเสียกองมาเลยตอนนี้ลูกยุ่งหน้าเจ้าเสียกองเลยกูยุ่งหน้าที่ร้านเนี่ยเสียใจอ่ะที่ร้านเนี่ยไม่เสียใจเลยยุ่งจริงวะมันเดียร์เนี่ยกินกว่าบาร์เลยโอ้มาดีกันนี่กูดูพวกเราบาร์เราวันนี้เนี่ยสิ่งที่เราอยู่ที่นี่พวกเราบาร์เราวันนี้หูเด็ดดูดีกู ด้วยนี่อะไรโอ้ยดูดูดูอะไรสุดยอดดีทุกมาคริสเตียนนี่เลยด้วยเลยมุสลิมนี่เลยด้วยเลยไม่ดูดีเลยไม่ดีเลยพี่จ้าดูที่คริสเตียนนี่รู้สึกดูบ้าอยู่เลยลูกเมียดูเลยดูเมียมือเลยสุดยอดพี่อาพันธุ์ที่ทาราเลยดูพี่อาพันธุ์ที่ทาราลูกสุดที่เขาเลยดูอ่ะพี่อาเอ็งพันธุ์ที่ยูดีลาลูกสุดก็มีพันธุ์ที่ดาวก็ดูบ่ถ้าเจ้าดูบ่ได้บาร์ดีอะไรหรอดูอายุมากมันมีเรื่องดูดีสุดไม่ใช่ปะ ตัวเราอายุเนี่ยมาใส่ในเรื่องดูดีสุดแล้วยาพันธุ์ที่น่ารู้สึกเด็กเก็บเรื่องดูดีเนี่ยยาพันธุ์ที่น่ารู้สึกมันมีพี่ตัวน่ารู้พี่ว่ามาบอกยาไอ้เรื่องมีรู้อายุเนี่ยด้วยตัวอายุเนี่ยได้มาอย่างไรรู้สึกมันรู้มาเลยบอกรู้ได้พี่ก็ไม่รู้เลยอายุน่าได้ด้วยกันหรอรู้จริงพี่เนี่ยอย่างข้าวมาตัวรู้สึกว่าไม่รู้เลยพี่ว่ามาบอกตัวรู้บ่ได้มาสุดเลยดูว่าข้าวมาตัวเนี่ยสารุสีนั่งดูชมอะไรพี่ว่ามาเลย ใครจะนี่ตุลุจีนกับบาบามาอันยาส่งเนี่ยทุกที่อะไรเดียอันยาส่งอุศว่าไปตุลุจงมุสลิมีเรียกยานอ่ะมุสลิมีอะไรทุกที่อันยาส่งเลยเอาได้ที่อันยาส่งว่าไปตุลุจงไม่ดูเรียกยานยังจะไปมุสลิมอะไรอีกเลยจะไปตุลุจงไม่ดูเรียกยานยังจะไปมุสลิมอะไรอีกเลยจะไปตุลุจงไม่ดูเรียกยานยังจะไปมุสลิมอะไรอีกเลยจะไปตุลุจงไม่ดูเรียกยานยังจะไปมุสลิมอะไรอีกเลยจะไปตุลุจงไม่ดูเรียกยานยังจะไปมุสลิมอะไรอีกเลยจะไปตุลุจงไม่ดูเรียกยานยังจะไปม
ပထမနေရာခရိယံဒုတိယနေရာဘုသမံတတိယနေရာကဟုတ်ပြီသတုဒ္ဒနေရာမှာကျုပ်တို့ရှိရမှာတော့သတုဒ္ဒနေရာမှာတောင်ကျုပ်တို့ကမရှိဘူးတဲ့ဘယ်နေရာမှာရှိတော့လို့ဆိုကျုပ်တို့ကပြင်းစမနေရာမှာရှိတာတဲ့ဗျာကျုပ်ကျင်းလေးခုရှိတာတော့ပြင်းစမသွားရောက်တယ်လို့ဆိုတော့ကျုပ်တို့ကပြင်းနေလိုက်တာလို့ပြောရမှာပေါ့အဲ့ဒီသတုဒ္ဒနေရာဘသူရှိတော့လို့ပြီးတော့သတုဒ္ဒနေရာကဘာသာမဲ့တယ်ဗျာခုခုမှတော့ဘာသာမဲ့တွေကလည်းပေါ်နေတာနဲ့ဆိုတော့ဘာသာမဲ့ကကျုပ်တို့ဗုဒ္ဓဘာသာနဲ့များတယ်ဗျာအဲ့လိုမျိုးများတောင်ဖြစ်တယ်လို့ဆိုရောဆိုတော့အဲ့ဒီသူတွေဟာဒီဗုဒ္ဓဘာသာလို့ဆိုတဲ့သူတွေဟာဒါတွေလဲလို့မြင်ယုံနေသူတွေအဲ့လိုယုံနေသူတွေဘယ်လိုယုံလို့မှန်ရောလားလို့မြင်တော့ယုံလို့မမှန်တာကိုကျုပ်တို့ကခရစ်ယာန်တွေကြည့်တယ်တည်တယ်မွတ်စလင်တွေကြည့်တယ်တည်တယ်သူတို့သူတို့ကဖျားခံနေတာလို့ဒီလိုမျိုးယုံနေဒါဖြင့်ဘယ်နည်းမှမဟုတ်ဘူးလို့ဆိုတဲ့ကြောင့်သူတို့ဗုဒ္ဓဘာသာကိုညယုံနေအဲ့လိုယုံနေတဲ့အခုခေတ်သိပ္ပံပညာတွေထွန်းအားလာတဲ့အခါကျတော့လည်းပဲအဲဒီလိုတော့မဟုတ်ဘူးလို့ဆိုတာသိပ္ပံပညာတွေကလည်းပဲတိလာပြီပေါ့ဒါဖြစ်လေတိုးလေးတစ်ကောင်ကိုကလုံးဆိုပြီးတကလားအဲ့ဒီတိုးလေးရဲ့အစအနာလေးယူပြီးတကလားနောက်ထပ်တိုးလေးတစ်ကောင်ဖြန့်ပြင်းလိုက်တာအဲ့ဒီတိုးလေးအတိုင်းပဲတဲ့ဗျာအဲ့ဒါနေပြီးနောက်တော့နွားလေးတစ်ကောင်ဖြန့်ပြင်းလိုက်ပပန်းနေပြီးတစ်ခါဖြန့်ပြင်းနွားလေးရဲ့အသားစားလေးတစ်ခုယူပြီးတကလားပေါ့အဲ့ဒါကလေးနဲ့တခါလဲနွားလေးတစ်ကောင်ဖြန့်ပြင်းလိုက်အဲ့ဒီနွားလေးအတိုင်းဖြစ်တယ်လို့ဆိုတယ်အခုတော့လူတွေတောင်ဖြန့်ပြင်းနေတဲ့အနေထားရှိလာပါပြီလူတွေတော့ကန့်ကွက်နေကြတယ်ခရိယံတို့ဘာတော့ကနေပြီးတော့
အဲလူရမဖန်ဆင်းသေးတာဒါတော့မဖန်ဆင်းဘူးလို့တော့မပြောနိုင်ဘူးအခုတော့အသားသားမွေးကြရတဲ့ဝက်တွေကိုအတော်ကြီးဖန်ဆင်းနေပြီလို့သိရတယ်ဗျာဒီကလုံးဝက်တွေပေါ့ပူရာတော့ပြင်ဘယ်ဖျားကနေလာဖန်ဆင်းသေးတော့တယ်လို့ပြောရမှာပေါ့လူတွေကကိုဖန်ဆင်းနိုင်နေပြီဗျာအဲလိုမျိုးလို့ဖန်ဆင်းနိုင်နေတာကိုကြည့်ချင်းချင်းပူရာမဟုတ်တာအတေချာသိရတာပေါ့မဟုတ်ပေမဲ့လို့တို့ကတော့ယုံထားတာပဲအဲလိုမျိုးလို့ပဲတို့ယုံတာမဟုတ်တာနဲ့ကျုပ်တို့ယုံတာလည်းမဟုတ်ရဘူးလားလို့ဒီလိုမျိုးဆွဲယူတယ်မမှတ်ပါနဲ့တို့တို့လည်းဘယ်ဟုတ်ပါလဲလို့ပြောရမှာပေါ့ဒါတိလို့ဘယ်ဟုတ်ပါလဲလို့ပြောရမှာလဲဆိုရင်တို့တို့ဘယ်တော့ကဘာတွေလုပ်ခဲ့လို့အခုဒီမှာဖြစ်နေတယ်လို့ပြောတယ်မကောင်းတာတွေလုပ်ခဲ့လို့မကောင်းတာတွေဖြစ်နေတယ်ကောင်းတာတွေလုပ်ခဲ့လို့ကောင်းတာတွေဖြစ်နေတယ်နဲ့အလကားရှင်းပြီးပြောကြတာလို့ပြောရမှာဒါတိလို့ရှင်းပြီးပြောကြတာလို့ပြောရမှာလဲလို့ဆိုရင်တို့တို့ဒီမှာဖြစ်နေတဲ့ဖြစ်ရတွေကိုတခုချင်းဆန်းစစ်ကြည့်တတ်တဲ့မျက်စိရှိလို့ဆန်းစစ်ကြည့်ရင်အကုန်လုံးဒီမှာရှိတယ်လို့ဆိုတာသိရမယ်ဥပမာတို့တို့တွေဟာအသားညိုတယ်အဲ့ဒီလိုအသားညူတာတော့လို့မေးရင်ဘာသာရှိကံတိုင်းပေါ်လို့ဒီလိုမျိုးပြောမှာနော်ဒါလွယ်လွယ်ပြောလိုက်တဲ့ဘာသာရေးစကားတကယ်တော့ကျုပ်တို့ကအသားဘာဖြစ်လို့ညူတာလဲဆိုရင်အသားညူတယ်မိပါမူညာဦးဗျာကျုပ်တို့ဗမာမျိုးရောအသားညူမျိုးပဲအတဝါကတော့တရုတ်တို့ဂျပန်တို့ပေါ့နော်အတနက်ကတော့ဒါအာဖရိကတိုက်ခဲကနီဂရိုးပေါ့အတရှူကတော့ဥရောပတွေပေါ့နော်ကဘာပေါ်မှာလူတွေကအမျိုးမျိုးရှိတာအသားကြီးတွေလည်းရှိတယ်အသားညီတွေလည်းရှိတယ်တဲ့ဟိုတဲ့အိန္ဒိယနေဆိုပြီးတော့အမေရိကတွေကအသားညီတွေပြောတယ်အသားကြီးတဲ့လူမျိုးလည်းရှိတယ်အသားညီတဲ့လူမျိုးလည်းရှိတယ်အသားဝါတဲ့လူမျိုးလည်းရှိတယ်အသားညက်တဲ့မဲတဲ့လူမျိုးလည်းရှိတယ်အသားညူတဲ့လူမျိုးလည်းကျုပ်တို့ကပါမှာပေါ့အသားညူတဲ့လူမျိုးကနေပေါက်ပွားလို့ကျုပ်တို့လည်းအသားညူဖြစ်တာလို့ဒီလိုပြောရမှာပေါ့ဗျာဒါလို့ဆိုတော့ဘယ်မတော့ကွာရှေးကံပေါ့အသားညူတဲ့လူမျိုးတွေကမမွေးဘူးဆိုရင်ကျုပ်တို့လည်းပဲအသားညူမှာမဟုတ်ဘူးသဘင်နဲ့နဲ့တယ်ဘာဖြစ်လို့သဘင်နဲ့တာတော့ဆိုရင်လည်းသဘင်နဲ့တဲ့မိဘအမွေးလို့သဘင်နဲ့တာပဲတကယ်တော့ဥရောပတွေကမွေးဥရောပတွေမှာဒါမွေးစမ်းမလားသဘင်တွေကပြောင်းမွေးအောင်နေပေါက်နေမှာပေါ့ကျူဟာရောင်ပေါ့လေကောင်းစကားလုံးနဲ့ပြောရင်တော့အဲကျုပ်ချပြီးပြောရင်တော့ဒါပြောင်းမွေးအောင်လို့ပြောရမှာပါပဲအဲအခုတော့ကျွတ်ကအဲ့ဒီလိုမျိုးလို့ပြောင်းမွေးအောင်ရှိတဲ့သဘင်ရှိတဲ့မိဘအမွေးတာမဟုတ်တော့ကျွတ်သဘင်ကလည်းပြောင်းမွေးအောင်မဖြစ်ဘူးအနဲ့ရောင်ပဲဖြစ်တယ်လို့ပြောရမှာပေါ့အခကပါပဲကျွတ်တို့မိဘစီကနေပြီးတော့ရတာအဲ့လိုမျိုးတွေရလာပြီးမွေးဖွားလာပြီးတော့ကျုပ်တို့ပညာသင်ရတာတို့ပေါင်းသင်ရတာတို့အလျောက်တိုင်းဒီဘာဥစ္စာဆိုရင်လည်းကိုရှိနေတယ်ဆိုတာကိုလုံးလို့ရတာပဲကိုမလို့ပဲနဲ့ဒီဘာဥစ္စာတွေသူ့ဘာသာသူရှိလာတယ်လို့ဆိုတာမရှိပါဘူးအဲတကယ်လို့ဒါရှင်းဘဝကံတွေကပေးလိုက်လို့ဒီဘဝရောက်လာတာလို့ယူဆရင်ကဲရှင်းဘဝကံတွေကပေးလိုက်တာလေကตาလေးတစ်လုံးတစ်လေညာတပ်ပြီးသားလေးမပေးလိုက်ဘူးလားလို့မေးရင်ဘယ်သူမှစာမသင်ခင်းနဲ့တတ်တယ်လို့မရှိဘူးသာတတ်တယ်လို့ဆိုရသူမှန်မှန်များတိုင်းကိုလိုက်မေးကြည့်ရင်သာတင်ထားတဲ့လူတွေကြီးတယ်ပဲစကားလဲဒီကြီး၎င်းပဲဘယ်သူမှစကားတတ်တဲ့လူမရှိဘူးတကယ်တော့သူမိသူဖသူပါဝန်ကျင်စီကနေပြီးတော့စကားသင်မှပဲစကားလဲတတ်လာတာပဲဒီတော့ပြောမယ်ဆိုရင်တော့ဒါပြန်ပြောမယ်ကျုပ်တို့မှရလာတဲ့ကျုပ်တို့ရဲ့အသားအရောင်တွေသဖြင့်အရောင်တွေအဆရှိတဲ့အမျိုးမျိုးတွေနဲ့ကျုပ်တို့မှရှိနေတဲ့စီးပွားတို့ကြီးပွားတို့ပညာတို့အတတ်တို့စကားတို့အဲ့ဒါတွေအကုန်လုံးကကျုပ်တို့လုံရတာတွေကြီးတယ်ပဲဟိုတော့ဘဝနေလာတာဆိုကျွတ်တော့ကျွတ်တို့လမ်းသွားတတ်တာဖြစ်မှာပေါ့မွေးတဲ့စီထသွားတတ်တာဘူးမှမသွားတတ်ဘူးတကယ်ကြတော့သူတနည်းဆိုရင်တော့မှပဲမသွားတတ်သေးဘူးအဲနောက်ရက်ကလေးလာလေးတော်တော်လေးဘူးမူမူရလာပြီဆိုမှပဲညံလေးကိုဖြည်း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 ကနေစပြီးသွားတတ်လာတာလမ်းသွားတတ်တာလည်းရခဲ့ပါလားဗျာဘုရားကံအနီးပေးလိုက်တာဆိုလမ်းသွားတတ်တာလည်းမရဘူးဒီဘက်ကျမှသင်ကြားလေးချင်းယူရတာအဲ့လိုဆိုတော့ဒီဘဝမှာရှိနေတဲ့ခင်ဗျားတို့ပိုင်တဲ့ပစ္စည်းတွေအသားရဲ့အယောင်ပဲဖြစ်ဖြစ်သဘင်ရဲ့အယောင်ပဲဖြစ်ဖြစ်အစကအရာမောင်းအလုံးထယ်ပဲဖြစ်ဖြစ်ဒါတွေဟာဆိုလို့ရှိရင်ဗီဇလို့ဆိုတဲ့အမေမျိုးဖြစ်မျိုးကပါလာတာလားအမေမျိုးဖြစ်မျိုးကြီးကရလာတာလားသို့မဟုတ်ပတ်ဝန်းကျင်လို့ဆိုတဲ့ကိုလှုပ်ဆောင်တဲ့လှုပ်ဆောင်ချက်တွေဖြစ်တဲ့စာပေတွေတင်ကြတာတို့လို့ဒီပါဥစ္စာတွေယူစားတာတို့လို့အဲဒီလိုမျိုးကြောင့်ရလာတာလားလို့ဆိုတာတစ်ခုခုတည်းကပဲလို့ပြောရမယ်အဲဒီလိုတစ်ခုခုဖြစ်တယ်လို့ဆိုလို့ရှိရင်ဘယ်မှာအတိတ်ဘဝကပါလာတဲ့ဟာလို့ကြကြကြည့်လို့လေလို့သူတို့ပြောရမှာအဲ့လိုဒီဘဝရှိနေတဲ့ပစ္စည်းတွေကဒီဘဝမှာရှိတဲ့အကြောင်းခံနေတာကိုတွေ့ရဒီဘဝရှိတဲ့ပစ္စည်းအလုံးဟာဒီဘဝမှာရှိအကြောင်းခံနေတာတွေ့ရရင်ဘယ်အတိတ်ကနေပါလာတယ်လို့ဆိုတာပြောလို့ဖြစ်ပါမတော့လို့အဲ့ဒါတော့ကလေးတောင်လည်းပဲလူတွေကနေပြီးခွဲခြမ်းစိတ်ဖြာပြီးကြည်နေတဲ့အနေထားမရှိတာဆိုတော့မကြည့်ကြဘူးအဲ့လိုမကြည့်တဲ့အတွက်ဒါနောက်ဘဝအတိတ်ကံနောက်ဘဝအတိတ်ကံနဲ့လုံးကြတာပေါ့နော်ကျုပ်တို့ကတော့နောက်ဘဝအတိတ်ကံလို့လို့တလို့ခရစ်ယာန်တွေကြတော့ဘယ်လိုဖြစ်တုံးဆိုတော့ကျုပ်တို့ရဲ့လွယ်လေးညာကျုပ်ကကျုပ်တို့ဖြစ်နေတဲ့မြတ်ဖြစ်ရတဲ့
မွေးနေတာပဲဖြစ်ဖြစ်ချမ်းသာနေတာပဲဖြစ်ဖြစ်လှပနေတာပဲဖြစ်ဖြစ်အကြီးအကျယ်ရုပ်ဆိုးဖြစ်နေတာပဲဖြစ်ဖြစ်ဘယ်ဖြစ်ရဖြစ်ဖြစ်တို့ကဘာလို့ဆိုဘုရားသခင်အလိုတော်အတိုင်းဖြစ်တာလို့ဘုရားတော်ရှင်ကဖြစ်တာလို့ပြောလိုက်တော့ကျိုးလို့တဲ့တော့သူကပိုးရှင်းနေကြတယ်သူတို့ရုပ်ကကျောင်းမင်းတော့ပိုးညံ့နေတယ်လို့ပြောရမှာပေါ့ဗျာကျိုးတော်ကမှဟိုးဟိုးပြီးခဲ့တဲ့ဘဝတွေကကောင်းတာလုံလို့မကောင်းတာလုံလို့ဒီဘက်မှာကောင်းကျိုးတွေမကောင်းကျိုးတွေဖြစ်တာလို့ကျိုးတော်ကခံယူသေးတော့ခရိယန်တို့ကြတော့မဟုတ်ဘူးဘုရားသခင်ကကိုကောင်းတာလဲလုံတာလဲမဟုတ်မကောင်းတာလဲလုံတာမဟုတ်သူဖန်ဆင်းခြင်းတယ်လို့ဖန်ဆင်းလိုက်တာအဲဒီလိုဖန်ဆင်းတာခံရပြီးကျိုးတော်ကအဲဒီလိုပဲပြည့်စုံတဲ့သူဖြစ်ခြင်းဖြစ်ပြည့်စုံတဲ့သူဖြစ်ခြင်းဖြစ်သာသူခံစင်းတဲ့အတိုင်းကျုပ်တို့ခံရတာသူ့အလိုတော်အတိုင်းသူကအဲ့ဒီလိုမျိုးယုံလိုက်တာဗျဘလို့ယုံတာမှန်လို့လားလို့မေးရင်အဲ့ဒီဘာသာတဲ့နေရင်တော့မှန်နဲ့ထင်တာပေါ့အဲ့ဒီဘာသာအပြင်ဘက်ကလူတွေကတော့ဒါရည်စရာပဲလို့မှတ်မှာပေါ့နော်အဲ့ဒီလိုဘုရားသခင်ရဲ့အလိုတော်အတိုင်းဖြစ်တယ်လို့ဆိုတာဗုဒ္ဓဘာသာတွေအနေနဲ့တော့ရည်စရာပေါ့အရေးလို့ပြစကားပဲဟုတ်ပါမလဲပေါ့ခရစ်ယာန်တွေအနေနဲ့ဆိုရင်တော့ဒါအမှန်တန်အရေးလို့ပြစကားပေါ့အမှန်တန်လေးနှစ်တဲ့စကားပေါ့အခုလည်းပဲကျုပ်တို့ကနေပြီးတော့ကံအတိုင်းပဲတို့ဒီမှာဖြင့်ကောင်းကျိုးဆိုးဖြစ်ဒီခံရတာကံအတိုင်းပဲလို့ဆိုရင်တို့တို့ကတော့ယုံတာပေါ့တို့တို့မဟုတ်တဲ့ခရစ်ယာန်တွေတို့မွတ်စလင်တို့ဆိုတာသူတွေကတော့ဩမိစ္ဆာတွေဖြစ်ပြီတို့တို့ဒီလိုပြောနေချာကြတာဘယ်ကကံကတုံးနဲ့တို့တို့ပြောမှာပေါ့အလူဆိုတာကံကြောင့်ဖြစ်တာလို့တို့ဗုဒ္ဓဘာသာပြောပြီလို့ဆိုတော့ကဲလူဆိုတာကံကြောင့်ဖြစ်ပြီလို့ဆိုလို့ရှိရင်အဲ့ဒီကံကဘယ်ရရတာတုံးနေမှာပေါ့ဩအရင်တော့ကလူကလှုပ်တာပေါ့လို့ဗုဒ္ဓဘာသာအပြန်ဖြေလေဦးမယ်အရင်တော့ကလူလှုပ်တာကံဖြစ်တာပေါ့လို့ဆိုတော့လို့ဆိုရင်အဲ့ဒီအရင်တော့လှုပ်တဲ့လူကရောဘယ်ကညောင်ဖြစ်တာတုံးလို့လိုက်မယ်ဗျာ။လိုက်ရင်လိုက်ရင်နဲ့နောက်ကြတော့ကံကပဲစသလားလူကပဲစသလားဆိုတာလာတော့မယ်။အခုလူတော့ကံညောင်ဖြစ်တာလို့ပြောယူထားပါတော့။ဒါပေမဲ့အစဆုံးကံကတော့ဘယ်သူကလှုပ်တာတုံးလို့မေးမယ်ဆိုအစဆုံးလူဖြစ်ဖို့ရံကလည်းအစဆုံးကံကရှိရမှာဟုတ်ဗျာ။အဲ့တော့ကံညောင်လူဖြစ်တယ်ဆိုကံစတာဖြစ်နေ။ကံစတာဖြစ်နေတော့အဲ့ဒီအစဆုံးကံကဘယ်သူမှမရှိသေးတုံးကအဲ့ဒီကံကဘယ်သူလှုပ်တာတုံးလို့မေးရင်ကတည်းကတက်တယ်ဟောအဲ့ဒါပဲလက်ကူလန်စရာပဲဖြစ်တော်တယ်ပြောရမှာပေါ့ဘယ်လိုမျိုးကလဲဘယ်သူမှမလိုက်ချင်ဘူးလားမသိဘူးသူတော်တော်များများလည်းခတ်တုံးတုံးခမင်းမင်းနဲ့ပဲတခါတည်းနွားတွေလိုပဲရှိရနွားသွားတဲ့နောက်ပဲဘယ်သွားတယ်ရေလို့လည်းမသိဘယ်သွားကျင်တယ်လို့လည်းမရှိလိုက်နေတဲ့သဘောမျိုးပဲသူတို့လူတွေကလည်းပဲအဲ့လိုမျိုးခတ်ချင်တယ်တူလဲရတယ်ခါတည်းနောက်ကပဲလိုက်နေကြတာနဲ့တူလဲအဲ့လိုဆိုတော့ဒီလိုမျိုးကမျိုးလည်းမပြေးနေကြတော့ဘူးလို့ပြောရမှာပေါ့အဲ့ဒီလိုပဲခရစ်ယာန်မွတ်စလင်တွေလည်းပဲသူတို့ဘုရားသခင်ကဖန်ဆင်းတယ်လို့ဆိုတော့ဘုရားသခင်မဖန်ဆင်းမဲနဲ့သူ့ဘာသာသူဖြစ်တယ်ဆိုတာလောကကြီးဘယ်ရှိမတုံးနဲ့သူကဒီလိုမျိုးပြောတတ်တာဆိုတော့သူတို့ပြောတဲ့စကားနည်းရာမလေးအရာခုခေတ်လူတွေကတော့မျိုးပြီကောင်းပြီတလို့ဆိုရင်မဖန်ဆင်းမဲနဲ့ဘာမှမဖြစ်ဘူးဆိုရင်အဲ့ဒီဘုရားသခင်တော့ဘယ်သူကဖန်ဆင်းတာတုံးလို့မျိုးတော့ဒါလိုလဲအဲ့ဒါပက်လက်လန်တော့တာပဲကြာတာသူတို့ကံကိုဘယ်သူလောက်တာတုံးလို့နေတာပက်လက်လန်တယ်လို့ပဲအဲ့ဒါဆိုလိုတာကတော့မဟုတ်တဲ့အရာတွေဟာငုံဆုံးပြီတော့စကားမင်းခံဘူးဒါဒီကောင်တွေကတတိကတ္တကောင်တွေပါတို့ဘာလို့ဆိုတာဒီဖြစ်ကုန်ကတိကတ္တကောင်ကြီးဆိုပါလေအင်မတန်ခက်ခက်နဲ့နဲ့ကြိုကြိုကြားကြားမှာကျုပ်ဝဲမြုပ်သိနေတဲ့အချက်လက်တွေကိုဖော်တတ်တဲ့သူကိုကတိကတ္တတယ်လို့ပြောရတယ်။အဲဒီလိုကတိကတ္တကောင်ကြီးကြောင့်ပဲဒီကနေ့လူသားဟာတိုးတက်လာတာလို့ဒီလိုပြောရမှာနော်။အခုဆိုလို့ရှိရင်တကဘာလုံးကိုတရွာလို့ပြောရတော့အောင်ကဘာတစ်ပတ်ချမ်းမှနေတဲ့သူတွေနဲ့ကဘာတစ်ပတ်ချမ်းမှနေတဲ့သူတွေအယုတ်တွေလည်းတွေ့နေရ။အတန်တွေလည်းကြားနေရ။အဲဒီလိုအယောင်းဝဲပိရိယီတောင်အကုန်လုံးလုံးနေတဲ့ဖြစ်ကိုရောက်ဒီကံလေးပြန်ကြီးတွေပြန်လှုပ်လိုက်တာတခါတည်းတန်တုံးကြီးတွေမိုးဝထပြောင်းအောင်ကိုလှုပ်လိုက်တာနော်တန်တုံးကြီးတွေမိုးဝပြန်တန်တုံးကြီးတွေပြန်တာမဟုတ်ဘူးလူတွေအများကြီးကုန်တွေအများကြီးကိုမမပြီးတော့ကပြန်နေကြလူအတော်မှန်တာမပါတာနော်အတော်မှန်ပါတဲ့နေ့တွေတဲ့ကိုအများကြီးသွန်းတဲ့ဖြစ်စီရောက်တယ်ဒါပါပြီလို့လဲလို့မေးဒီကတိကတ္တလူတွေကနေပြီးလှုပ်ကြရင်းနေဖြစ်တာတက်တလုံးကိုခင်ဗျားတို့ကနေဖြုတ်ဖြက်ကြည့်မယ်ဆိုရင်ဒီထဲမှာဘာမှထူးခြားတာမပါဘူးတကယ်ဖြစ်နေတဲ့တေးသေးတော်တော်ဖြစ်ရကလေးတွေအကုန်ဆက်ဆက်ပြီးလှုပ်ထားတော့ဘယ်လူတို့တဲ့အင်တန်ကိုတဲ့တဲ့တက်တယ်ဖြစ်ကုန်တာလို့ပြောရမယ်။ဒါကက်ကက်တက်တက်နဲ့ကိုကြံစည်တာလုံးလို့ဖြစ်သွားတာလို့ပြောရမှာပေါ့။အဲကတိကတ္တလူဆိုတာအသုံးမကျတဲ့လူမဟုတ်မှလူလို့ဆိုတာမျိုးများတော့မထင်သေးကြနဲ့လို့ပြောရမယ်နော်။ဒါပေမဲ့အများစုကကတိကတ္တကမလောက်တာဆိုတော့လည်းပဲအများစုကနေပြောတော့လေဒီကတိကတ္တလူတော့ခံရတော့တာပေါ့နော်။ခံရပေမဲ့လို့လေဒါအပြင်ကြောက်မနေကြနဲ့ကက်ကက်တက်တက်ကြံရစီကြလို့ဘယ်လိုပြောရမလဲ။အဲဒီထဲမှာကျုပ်တို့ဗုဒ္ဓဘုရားလည်းကက်ကက်တက်တက်ကြံစီသွားတဲ့ပုဂ္ဂိုလ်ပဲ။ဘယ်ဘလို့ဒီကကတတကြံစီပါတယ်လဲဆိုရင်လူလောကကြီးအားတဲ့ဟမ်းမကြဘူးအိုးနေပြီနားနေပြီပေးနေပြီနဲ့ဘယ်လိုမျိုးလို့သူမြင်တာအဲ့လိုမျိုးလို့မြင်ပြီးတကလားဒီအတိုင်းတော့ဖြင့်သူမြရိုးရအတိုင်းအတိုင်းနောက်ကနေလိုက်လုံနေလို့တော့မဖြစ်ဘူးစနစ်တစ်ခုတော့ရှားရမှာပဲဆိုရင်လူကကတတရှားပြီဘလို့ကကတတတူရှားရတယ်လဲလို့ဆိုရင်တော့ထွက်တရားကျင့်ဆိုပြီးတကလားတုတ်ပင်ရင်အောက်ဝါခွင်ရင်အောက်အစာရေဖြတ်
တခါလေရူရှူတာစပြီးညတဲ့စားသားမရှိဘဲနင်းနေပါပါရှူတဲ့အချင်းကြီးဖြာခံရပြီပေါ့သူလေဘလို့ဒီခံရတယ်လဲဆိုဘိုက်ကိုဓာတ်ထက်ထက်နဲ့ဖောက်ပြီးသလိုခေါင်းကိုဆောက်ထက်ထက်နဲ့တခါလေရိုက်ပြီးတော့သွင်းနေတယ်လို့အဆူဝါးဝါးတွေအဆူဝါးဝါးတွေအများကြီးခံရတာပေါ့ဘာဖြစ်လို့လဲသူကန့်တတ်တတ်လုတ်တဲ့သူဘုရားကန့်တတ်တတ်လုတ်တဲ့သူဆိုတော့ခံရတယ်အဲဒီလိုခံရပြီမလို့လဲသူ့ရဲ့ကန့်တတ်တတ်လုတ်တာကလက်မလျှော်ဘူးလမ်းမလျှော်ရင်လမ်းမလျှော်ရင်ဒီမှာနောက်တော့ရိုးရိုးအဖြစ်ကလေးတစ်ခုလည်းရနေပြီးတော့သူ့မှာအဖြစ်ကြီးတစ်ခုကိုတွေ့သွားတယ်လို့ပြောကြသူရိုးရိုးအဖြစ်ဆိုတာဘလောက်အဖြစ်လဲလို့မေးသူတရားစတာဆိုရင်သူငငယ်တုန်းကဒီသစ်တင်အောင်ပါပက်လက်ကလေးပဲအိတ်တက်တဲ့အိတ်တက်တဲ့အရွယ်တုန်းကသူ့အထင်းသူ့အရာတွေပြစ်ထားခံခဲ့ရတာကလေးကနေစတာနော်ကြည့်ဒါပါအေးပါလေကလေးလေးတယောက်သစ်တင်အောင်ပါတခါတည်းအဆောင်အဆောင်မရှိဘဲနဲ့သိထားတာခံရတယ်ဆိုတာတကယ်တည်တည်တော်တော်ဖြစ်ရကလေးပေါ့ဒါကလေးကိုသူတင်ကန်းစာဆွဲထုတ်လိုက်တာ။ဒါကလေးတင်ကန်းစာဆွဲထုတ်လိုက်ရာနေနောက်ပိုင်းတော့တကယ်ကိုထူးထူးခြားခြားလူရဲ့လွတ်မြောက်မှုလို့ဆိုတဲ့အဆင့်အထိသူရရှိသွားတာလို့ပြောရမယ်။ဒီတော့ခင်ဗျားတို့လည်းကန်းတင်းစာလင်းလို့ကိုယ့်ကိုယ်ကိုမှန်မှန်ဝါးဝါးမနေကြပါနဲ့။ခင်ဗျားတွေပြောတဲ့ဇကားထဲမှာဇကားကျော်ထဲမှာခင်ဗျားတို့ကမျောပြီးလိုက်နေကြတာမဖြစ်ပါနဲ့လို့ဘယ်လိုပြောရမလဲ။ကိုယ်မှာသိုးတာတစ်ခုဖြစ်နေပြီ။ကိုယ်မလိုလားတဲ့အရာတစ်ခုဖြစ်နေပြီ။ဘာကြောင့်ဖြစ်တာတုန်းစင်စားပါလို့ဒီလိုပြောရမယ်ကိုလိုလားတဲ့အရာတစ်ခုဖြစ်နေပြီဘာကြောင့်ဖြစ်တာလို့စဉ်းစားပါပေါ့ကိုကောင်းမဲ့ထင်လို့လုပ်နေပြီဘယ်လောက်များကောင်းလာပြီလဲလို့စဉ်းစားပါပေါ့ကိုမကောင်းတာတစ်ခုလုံးမိနေပြီအဲဒီမကောင်းကျိုးကဘယ်လောက်များဖြစ်မှလဲလို့ဆိုတာဆက်ဆက်ပါပေါ့ကိုကောင်းတာလုံးတာနဲ့ကောင်းတာလုံးတာနဲ့ကို့မှာကောင်းကျိုးဖြစ်တာကိုမကောင်းတာလုံးတာနဲ့ကို့မှာဖြစ်တဲ့မကောင်းကျိုးဒါကိုဆက်မိသွားပြီလို့ဆိုရင်တော့哦ငါဖြစ်နေတယ်ငါဖြစ်နေတယ်ဖြစ်ရတယ်ကအဆိုးဖြစ်ဖြစ်အကောင်းဖြစ်ဖြစ်ငါလုံးတာကြီးတယ်ပါလားလို့အဲ့ဒါသိလိုက်တယ်အဲ့ဒါသိမှကာမတကတာညာကာမကံကတကတာငါဥစ္စာလို့ဆိုရဲညာသိတာမျိုးဖြစ်တယ်ဆိုတော့ငါလုံးတာတွေပဲငါဖြစ်နေတာပါလားလို့သိတဲ့ညာဖြစ်တာကိုကာမတကတာညာလို့ဒီလိုပြောရတယ်ငါလုံးတာငါဖြစ်နေတာလို့မသိဘဲနဲ့ငါဒီလိုဖြစ်နေတာဘယ်တော့မှလုတ်ခဲလို့တဲ့လို့သူများပြောတဲ့ကြားလေးပြန်ပြောနိုင်တဲ့အဆင့်အထိခံယူတာမျိုးကကာမတက္ကတာညာမဟုတ်ဘူးလို့သူပြောရမယ်။အဲ့ဒီကာမတက္ကတာညာဆိုတာအတုကြီးလို့သူပြောရမှာပေါ့။ညာမဟုတ်တဲ့ဟာကြီးကိုညာလို့ပြောထားတာဆိုတော့အတုကြီးလို့သူပြောရမယ်ဗျာ။ဒါတော့ခင်ဗျားတို့ကစမ်းကြည့်ကြပါ။ဒါဖြစ်လေငါလှုပ်တာငါမှရတာဟုတ်ကြလား။ငါစိုက်ပြိုးတဲ့ဟာတွေပဲငါရိတ်သိမ်းရတယ်ဆိုတာဟုတ်ကြလား။ငါရိတ်သိမ်းနေရတဲ့ဟာငါစိုက်ပြိုးခဲ့တဲ့ဟာမှဟုတ်ကြလားပေါ့။ကိုကဝါရီကောက်နေပြီဖြင့်ငါဝါစိုက်ခဲ့လို့ဟုတ်ကြလားငါပဲတွေစိုက်တာများဝါကောက်နေရတာလားပေါ့ငါပဲသီးတွေခူးနေပြီဆိုရင်ငါပဲခူးရတာကငါစိုက်တုန်းကဝါပါအခုမှပဲသီးခူးနေရတယ်ဆိုရင်ဖြစ်သေးသလားကြည့်ပါလို့ပြောပါတကယ်တော့ပဲသီးခူးရတာပဲစိုက်လို့ပေါ့ဝါကောက်ရတာလဲဝါစိုက်လို့ပေါ့လို့ပြောရမယ်ဝါမစိုက်ဘဲနဲ့ဝါကောက်ရတာမရှိဘူးပဲမစိုက်ဘဲနဲ့ပဲသီးခူးရတယ်ဆိုတာမရှိဘူးလို့ဒီလိုပြောအဲ့တော့လူလောကမှာအဲ့လိုရိုးရိုးသားသားလေးဖြစ်ပါရဲ့နဲ့အဲ့လိုယူသားကားလေးကိုတွတ်တွတ်နေပြီးမြင်အောင်မကြည့်ကြတာကတော့တွတ်တွတ်မုံလုံးနဲ့ဝါလုံးနဲ့ဒီချက်ကလေး၃ချက်ရှိတာဒီချက်ကလေး၃ချက်ရှိတာမှာသူဘာဖြစ်လို့စားကျင်တာလဲသူ့အသက်ရှင်ဖို့ရန်အတွက်စားကျင်တာနော်တွတ်တွတ်စားတယ်ဆိုတာနင်းနင်းနုံနုံအလုပ်လုပ်ရတာမဟုတ်ဘူးဒါကလေးကိုစားကျင်လာအောင်အတွက်ရှားနေပြီးတော့အရတာလေးခံပေးရအဲ့လိုနဲ့တွတ်တွတ်ကဒါသူ့အသက်ရှင်ဖို့အတွက်ထည့်ထားတဲ့ခလုတ်ကလေးတွေဆိုတော့သူ့ဟာလေးတဲ့သူနိုးလာပြီးတကလားစားကျင်တယ်ဆိုတာတွတ်တွတ်ဖြစ်ရသာကျင်တာများအပြစ်သွားပြီးမတင်ကြနဲ့ဘယ်လိုပြောရလဲ။ကဲလူဟာအိတ်ကျင်တယ်။သားရုံသာတွင်ပြီးလားလို့မိမအိတ်ရဘူးဆိုရင်ဒီသူယူသွားမယ်။အဲဒီလိုဆိုတော့နားရတာပေါ့ဗျာ။အိတ်တယ်ဆိုတာအာပြန်သွင်းတာလို့ပြောရမှာပေါ့။ဗက်ဒီအိုးလို့ဘာလို့ဆိုလို့ရှိရင်အာသွင်းတာလို့ပဲ။အိတ်တာဟာအာသွင်းတာပဲ။တကယ်လို့များမအိတ်ရဘူးလို့ဆိုလို့ရှိရင်ကျုပ်တို့တွေကကိုမှတ်ထားတဲ့မျက်စိနဲ့မြင်တာတွေနားနဲ့ကြားတာတွေဘာမှခေါင်းထဲမှာအလုံးလုံးခွင့်မရဘူးဖြစ်မယ်။အိတ်တယ်ဆိုတာအလကားလုံးနေတာပေါ့။အဲ့ဒီဆိုတာနေ့တုန်းကမြင်ထားသမျှကြားထားသမျှစထားသမျှနံထားသမျှတွေ့ထားသမျှဒီအာယုန်တွေကိုအုံနောက်ကယာယီလက်ခံထားယာယီလက်ခံထားတာတွေကိုအချိုးကျကျပြန်သွင်းရမယ်ငကောကတိတာနဲ့တူသလားငကောကတိတာနဲ့မတူဘူးလားငကောကတိတာနဲ့တူတာဆိုရင်တူတာတဲ့ထက်ငကောကတိတာနဲ့မတူတာဆိုရင်မတူတဲ့နေရာမှာတခါတည်းကြားထားအဲ့ဒီလိုအုံနောက်ထဲမှာအချိုးကျကျနေရာပြန်ချပေးရသိဘူးဆိုရင်အဲ့ဒီအချိုးချတဲ့လုပ်ငန်းမလုပ်ဘူးဆိုရင်အုံနောက်ကချုပ်ကုန်ကျုပ်ကုန်ပြီဆိုရင်ဘာဖြစ်မလဲဒီလိုယူတာမှာပဲဘာမှတော့ထချလို့မရတဲ့သူဖြစ်သွားမှာပဲပြီးတော့အိတ်တာကလည်းတော့မစင်ချမ်းမြင့်မှုကိုခံယူတာဟာအသက်ရှင်လို့ပဲအိတ်တယ်စားတယ်အဲ့ဒီအိတ်တာစားတာတကယ်လူရင်းတစ်ခုလို့ပြောရမှာပေါ့ဒီလူရင်းတစ်ခုကနေပြီးတော့ကဲအိတ်နဲ့စားနိုင်တော့ဘာဖြစ်လဲကိုဖြစ်တာပေါ့
ကိုယ်သက်ရှင်တာပေါ့ကျန်းမာတာပေါ့ဘလို့သက်ရှင်ကျန်းမာတော့ဘာဖြစ်တယ်လို့သိကိုမတည်အောင်လုပ်နေတာပေါ့ကိုပဲလုံးမတည်အောင်လုပ်နေတယ်လို့ဆိုတဲ့အခါကျကိုကတော့ဒါပြက်စီးခြင်းပြက်စီးသွားမယ်ကိုစီကနေပြီးတော့မျိုးဆက်ကလေးတစ်ခုကိုခြံထားခဲ့တာမျိုးပေါ့ဒါလို့ဆိုတော့ကိုတည်သွားတော့သူ့မျိုးဆက်ကကျန်တော့ကိုမတည်ဘူးလို့ပြောရမှာပေါ့ဥပမာငါပြောပြင်တဲ့ပင်ဟာသူတီးတော့မယ်လို့ဆိုလို့ရှိရင်သူ့အောက်ကနေအတက်တွေပေါက်ပြီသူတီးပြီးရင်တော့သူ့ကိစ္စပြီးလို့မလို့သူကရက်သွားတော့မှာလေသူတည်သွားတော့မှာဒါပေမဲ့လို့သူကနေပြီးတော့ဆက်ချက်ပြီးတကလားအဆက်နဲ့ကလေးဖြစ်နေဟောမျိုးတဲ့ကလေးခြံထားခဲ့တဲ့အခါကျမပြောပြင်ဘယ်တော့မှမပြတ်ဘူးအဲအဲ့ဒီလိုမျိုးလို့ပေါ့ဒီမှာကိစ္စ၃ခုရှိတယ်ဒီကိစ္စ၃ခုဆောင်ရွက်ဖို့ရအတွက်အေးလဲအိတ်မယ်စားလဲစားမယ်အဲ့ဒီလိုပဲအာယုန်တွေကိုလည်းပဲကောင်းတဲ့ကောင်းဖြစ်အောင်မျိုးဆက်ပြန်ပွားဖို့အပိုင်ဆိုင်ရနဲ့ခံစားမယ်လို့ဒီလိုပြောရမှာပေါ့ဟောဒီ၃ခုရှိတယ်အဲဒီ၃ခုကိုလူတွေကနေပြီးတော့ဆောင်ရွက်ကြရတာပေါ့ဒီ၃ခုမှမဆောင်ရွက်တော့ဘူးဆိုရင်လည်းဒီကိစ္စဆိုတာဘာမှမရှိတော့ဘူးဖြစ်မှာပေါ့အဲဒီဒီကိစ္စ၃ခုပြီးမြောက်ဖို့ချောမောဖို့ရံတယ်။ဟောသူတို့တရားဓမ္မလို့ဆိုရဲကံတရားတွေဆိုတာကိုသူတို့ကနေပြီးတော့လုပ်ကြတယ်။ဒီကိစ္စ၃ခုဆောင်ရွက်ဖို့ရံတယ်ဆိုတာသူကျမဆိုအိတ်တယ်စားတယ်အာယုံခံစားတယ်။အိတ်တဲ့အခါမှာတကယ်လို့များသူတို့ကကြောင်းကြကြီးတွေနဲ့တောင်းတကြီးတွေနဲ့တောကပရိဒေဝတွေနဲ့အိတ်ကြီးဆိုဘယ်အိတ်လို့ကောင်းမလို့ပေါ့။အိတ်လို့မကောင်းရင်သူအုံတော့ချောင်ပါပဲ။အဲဒီလိုပဲစားတယ်ဆိုတာလည်းပဲကောင်းတဲ့ကောင်းနေပဲလိုက်စားနေတဲ့အခါကျတော့ကောင်းတဲ့ကောင်းကလည်းဒီတဲ့ကောင်းတာကိုပဲချားနေတယ်ခင်ဗျာသူ့အနေနဲ့မကောင်းဘူးလို့ဖြစ်နေတယ်သူအကောင်းဆုံးစားတတ်အောင်အကောင်းဆုံးအိပ်တတ်အောင်အကောင်းဆုံးနွန်တာလည်းမဟုတ်ယော့တာလည်းမဟုတ်ဘဲနဲ့အာယုံကိုခံစားတတ်ပြီးတော့မျိုးပွားတတ်အောင်သူအဲ့လိုမျိုးလုံနေတဲ့အနေထားရှိဖို့အတွက်တရားဆိုတာလိုတယ်အဲ့တော့အဲ့ဒီတရားကိုဘယ်သူဖန်တီးတာတုံးလို့ပြီးတော့ဒီလူတွေပဲဖန်တီးတာဘယ်သူတွေဘယ်လိုဖန်တီးတော့ဆိုတော့သူတို့ကိုယ်တွေသူတို့နှုတ်တွေသူတို့ရဲ့စိတ်နှလုံးလို့ဆိုတဲ့မျက်နှာနေမြင်တာဟန်ပန်နေပေါ့ဒီချက်သုံးချက်ပဲကာယကံဝစီကံမနောကံလို့ဒီလိုမျိုးလို့ပြောရတယ်။ဒီကံသုံးပါးကိုကျွတ်တော့နေပြီးဒီကလားတိတိထင်ထင်မြင်လာပြီလို့ဆိုတော့ဒီကံတွေကိုမြင်နေတဲ့သူကဘာဖြစ်တုံးပြီးတော့ဒီကံတွေမြင်တဲ့သူကဩငါကောင်းတာလုပ်လိုက်တော့ကောင်းတာပေါ့ကောင်းတာဖြစ်တာပေါ့ငါမကောင်းတာလုပ်လိုက်တော့ငါမကောင်းတာဖြစ်တာပေါ့လို့သူတိတိလို့ဆိုတော့ဒီဟာတွေကိုအချက်ကြအောင်သူလုပ်နိုင်ပြီအချောမွေဆုံးဖြစ်အောင်ဖြီးထဲတဲ့သဘောမျိုးလို့ပေါ့စက်တွေဖြီးထဲတဲ့သဘောမျိုးလို့ဒီကံတွေကိုအကောင်းဆုံးထိသိမ့်နိုင်သွားတဲ့အခါကျတော့ခုနကိစ္စ၃ရပ်ကိုအပြည့်မြောက်ဆုံးသူကနေထောင်ရနိုင်သွားတယ်လို့ပြောရမှာပေါ့ငင်းငင်းချမ်းချမ်းနဲ့ထောင်ရနိုင်သွားတယ်လွတ်လွတ်လပ်လပ်နဲ့ထောင်ရနိုင်သွားတယ်လို့သူပြောရမှာအဲဒီလိုလွတ်လွတ်လပ်လပ်ဖြစ်ဖို့ရံအတွက်ကံတွေကိုကျွတ်တော့နေပြီးတော့ပြုကြတဲ့အခါမှာမမားကြဖို့ရံအတွက်လိုအပ်တယ်အဲဒီမမားကြဖို့လိုအပ်တာအတွက်ဒီကံတွေကိုကျွတ်တော့တိရဒီကံတွေမတိဘဲနဲ့ကံမဟုတ်တဲ့ဟာတွေကိုမှန်းပြီးသိနေရတယ်ဆိုတာနဲ့တော့ဘယ်လိုလုပ်ထောင်ရလို့ရမှာလဲလို့ပြောရမှာအဲ့တော့ဒီကံတွေကိုတည်ရင်တော့ကမ္မတက္ကတာဉာဏ်ဖြစ်ပြီအဲ့ဒီကမ္မတက္ကနာကမ္မတက္ကတာဉာဏ်ဖြစ်တဲ့ပုဂ္ဂိုလ်ကိုတံဝေကရှိတဲ့ပုဂ္ဂိုလ်လို့ဒီလိုမျိုးပြောရမယ်အဲ့ဒီတံဝေကရှိတဲ့ပုဂ္ဂိုလ်ကိုကမ္မတက္ကတာဉာဏ်ကံနဲ့ကံရဲ့အကျိုးတွေရဲ့ဆက်ဆက်ပုံကိုတည်တဲ့ဉာဏ်ဖြစ်နေတဲ့သူကိုဘာပြောရမလဲဆိုတော့သူ့ကိုအရိယာအနေသာသုလသောတာပန်လို့ဒီလိုပြောရမယ်ဒါဖြစ်လို့ဆိုဒီကံနဲ့ကံရဲ့အကျိုးရဲ့ဆက်ပုံကိုကိုမြမောက်ကိုကိုပေါ်မှာဖြစ်ပွားနေပုံတိတဲ့သူကမလွဲမသွေအရိယာဖြစ်တော့မလွဲမသွေသောတာပန်ဖြစ်တော့အဲဒီလိုဖြစ်တဲ့အတွက်သူ့ကိုသုလသောတာပန်ဒီလိုမျိုးလို့ပြောရတယ်အဲ့ဒီသုလသောတာပန်သက္ကံဆိုတာကြီးကပူရှိဘွားတွေကပြုလုပ်ခဲ့တဲ့ကံလေးလို့လုံနေလို့တော့ဘီကြီးကိုမရောက်ဘူးလို့ပြောကြတယ်တကယ်တော့ကိုအခုလုံနေတဲ့အမှုရဲ့ကိုအခုဖြစ်နေတဲ့အကျိုးကိုထက်သက်မိပါမှာလို့ဒီလိုပြောရမယ်အဲဒီလိုသုလသောတာပန်ဖြစ်လာပြီလို့ဆိုတဲ့အခါကျတော့ပူပဲဒီပဲသူပဲလားသုလသောတာပန်ကဘာပဲတုံးလို့ဆိုတာတာထဲမှာတတ်တတ်မှတ်မှတ်မလာပါဘူးဒါကိုကျုပ်တို့ကညံမြင်နေပြောရမယ်ခေဒီသုလသောတာပန်ဖြစ်တဲ့အတွက်နတ်ကတော်ဆိုတာလည်းယုံမှာမဟုတ်တော့ဘူးဘိုးတော်ဆိုတာလည်းလက်ခံမှာမဟုတ်တော့ဘူးဘူဒင်ဆိုတာလည်းပဲသွားရောကိုနဲ့တိတ်ဆိုင်ဘူးလို့ဆိုတာဖြစ်တော့မဲဗျတုံးနေနတ်တွေတစီတွေဆိုတော့သူ့အနေနဲ့ဝီလာဝေးဖြစ်တော့မှာပေါ့ဒါသုလသောတာပန်ကကြည့်သေးတယ်နော်ကိုကံနဲ့ကိုကံရဲ့အကျိုးကိုယုံနေတူတော့ဒါလို့ဆိုတော့ဘယ်တားလုံးနဲ့ဆောင်မှာမဟုတ်ဘူးဘယ်နဲ့လည်းပဲသူကနေတင်းနေမှာမဟုတ်ဘူးဘယ်လိုဖြစ်လို့မလို့ဘယ်နှစ်ခါဗေဒင်းနေရရလုံနေဦးမလားဆိုဘယ်လိုလဲလုံမှာမဟုတ်တော့ဘူးဓာရီပဲတယ်ဓာရီပဲတော့ဘာဖြစ်သလိုဓာရီကကိုယ်ဖဲ့ယူနေတာဖဲ့စားသွားတာဖဲ့စားနေတာမခံရတော့ဘူးပေါ့ဓာရီသူ့ငိမ့်နေသူလာတော့တာပါလားအဲဒီလိုနဲ့သူ့ကံနဲ့သူ့ကံရဲ့အကျိုးကိုကြည့်တာကတော့ဖြင့်ဒဇဖြစ်လာရင်ဒဇတိနောက်ထပ်ဒဇဖြစ်လာရင်လည်းနောက်ထပ်ဒဇတိနဲ့လက်ငင်းနေအကုန်ကုန်လက်ငင်းနေအကုန်ကုန်လို့သူ့အတိတ်တွေပြန်ကြည့်တဲ့အခါကျတော့လေသူ့အတိတ်တွေလည်းပဲအာအတိတ်ကငါဘာလုပ်ခဲ့လို့ငါဒီဟာဒီလိုလာဖြစ်နေတာအတိတ်ကဒီလိုကောင်းမှုတွေလုပ်ခဲ့လို့ငါဒီလိုကောင်းမှုကလာဖြစ်နေတာ ਨੇ ဘယ်လိုသိတဲ့အခါကျတော့ဟောအတိတ်ကံနေဖြစ်သူသိ
အတိတ်ကနေဆိုတာမွေးရင်ကအစီတော့သွားမရောက်ပြီလိုက်နေနော်အခုရောက်နေတဲ့အသက်ကနေအောက်အသက်ဒီပေါ့30ရောက်နေပြီဆိုရင်25 26အစာရှိရင်20ဟာ35 36ဒီလိုလေးပါမှာပေါ့အဲဒီလိုမျိုးလို့ကိုသူပြုခဲ့တဲ့အဲ့ဒီအနေထားတွေကိုသူကပြန်မြင်ဟောဒီလိုဆိုတော့သူညံတစ်ခုပေါက်လာတယ်ဘာညံလုံးလို့မေးတော့ပုပ်တွေနိဝါဒနုတတိညံလို့သူနေခဲ့ဘူးတဲ့ဒါခန္ဓာတွေကိုသူတိတယ်ဆိုတော့ကုသကံတွေကိုသူတိတယ်ဘယ်လိုတိပါနေများတဲ့ခါကျဟောကံကြီးရဲ့အဖြစ်တွေပဲကံကြီးကြောင့်ဖြစ်တဲ့အကျိုးဝိဘတ်တွေလည်းပဲဒီသူကတော့လူလို့သာပြောရတာနတ်ဟာဒီသူကလူလို့သာပြောရတာဗျမဒီသူကြတော့လူလို့သာပြောရတာဒီကောင်ငရဲကောင်ဒီကောင်ကတော့လူလို့သာပြောရတာတိရိစ္ဆာန်ပါဟောတိကုန်ပြီဗျဒါဘာဖြစ်တယ်လဲလို့ဆိုသူနတ်မျက်စိပေါက်တာလို့ဒီလိုပြောရမှာပေါ့ဒိဗ္ဗစက်ခုညံဆိုပြီးဒီညံပေါက်တဲ့အခါကျတော့ဒီလိုကိုနေအတူတူမြင်နေတဲ့သူတွေပဲမြင်လာတယ်ဒီကောင်ကနတ်กว่าလူမဟုတ်ဘူးနတ်ဒီကောင်ကတော့ဗျမပြီလာပြီပိုကောင်ကတော့ငရဲကောင်ပါဒီကောင်တိရိစ္ဆာန်ကောင်ဟာပိုကောင်ကတော့ပိတ်တာဒီကောင်ကတော့ကြွေးလို့ကိုမဝနိုင်ဘူးရလို့ကိုသူအားမရနိုင်ဘူးပိတ်တာအဲဒီလိုမျိုးလို့လူပိတ်တာလည်းသိလာတယ်လူငရဲလည်းသိလာတယ်လူတိရိစ္ဆာန်လည်းသိလာတယ်ဒါဘာသိတာတော့မင်းကံရဲ့အကျိုးကြီးဘက်တွေကိုသိတာအဲဒီလိုမျိုးလို့သိလာရကနေနောက်ဆုံးပိတ်တော့ဒါရီကံရဲ့အတိတ်လည်းသိလာပြီကံရဲ့ပြစ္ဆုတ်ပံလည်းသိလာပြီဆိုတော့အတိတ်နဲ့ပြစ္ဆုတ်ပံကိုဆက်စပ်ပြီးကြည့်လိုက်တဲ့အခါကျတော့ဒီကံလေးကဘုလို့ဖို့ဘယ်ဟုတ်တော့မှလဲလို့သူဒီကံလေးအပေါ်မှာယူသီးတဲ့စိတ်ချက်ကုံတော့ယူသီးတာကိုပါဠိလိုဆိုအာတဝါလို့ဒီလိုခေါ်တယ်။သူယူသီးတဲ့စိတ်ယူသီးတဲ့စိတ်ဓာတ်တွေကုံပြီလို့ဆိုတော့ဟောအာတဝါတွေကုံတာပေါ့။အဲဒီလိုနဲ့သူဓာတ်တွေကိုကြည့်ရင်ကြည့်ရင်နဲ့ကံနဲ့ကံရဲ့အကျိုးသိတဲ့ကမ္မတက္ကတဉာဏ်ဖြစ်တဲ့တံဝေကဉာဏ်ကနေပြီးတော့နောက်ဘာသိလဲလို့ဆိုတော့အော်ဒီကံနေနဲ့ကံရဲ့အကျိုးတွေကိုပဲဒုက္ခလို့ပြောရတာပါလားခံစားချက်တွေဒုက္ခမဟုတ်ပါလားလို့သူသိဒီကံတွေကိုချုပ်အောင်လုပ်နိုင်တာဒီကံတွေမဖြစ်ပါမဖြစ်ွားတော့ပဲနေနိုင်တာဒီရောတာပါလားဒီကံတွေလောက်ရတာအပေါ်မှာကြိုက်နှစ်သက်နေတာတွေကသမှုတရားတွေပါလားဒီကံတွေကိုဒီကံတွေမှန်သိအောင်အတွက်ဒီကံတွေကိုမလုပ်မိအောင်သူရှောင်ရှားပြီးတော့တခါတည်းဒီထိုင်တာကမက်ကတွေပါလားပေါ့ကံတွေမကျူးလွန်မိအောင်နေတာကမက်ကကံတွေကျူးလွန်လို့ဖြစ်ပွားတဲ့ဒီဒုက္ခကိုတိတာကဒုက္ခဒီဒုက္ခကိုမတိလို့လိုချင်နေတာကသမှုရိယဒီသမှုရိယကိုပယ်နိုင်လို့ဒုက္ခမဖြစ်တော့တာကနိရောဓသူတစ္ဆာတိရောတာကမ္မတက္ကရဉာဏ်ရတဲ့ပုဂ္ဂိုလ်ကတစ္ဆာတိရောတစ္ဆာတိလို့ဒီတစ္ဆာတွေရှိအောင်သူလုံနိုင်မလားလို့မေးရင်တစ္ဆာရှိအောင်တော့သူမလုံနိုင်သေးပါဘူးဒါပေမဲ့သူတစ္ဆာတိသွားပြီဒုက္ခလည်းတိပြီသမှုရိယလည်းတိပြီနိရောဓလည်းတိပြီမက်ကလည်းတိပြီဒီပြင်ဒုက္ခဆိုတာငါတိထားတဲ့အပြင်ဒုက္ခဆိုတာမရှိဘူးသမှုတရားဆိုတာလည်းမရှိဘူးဒီရောဓလို့ဆိုတဲ့ဒုက္ခငြိမ်းရာဆိုတာလည်းပဲတခြားမရှိဘူးဟောဒီကံနေငြိမ်းတာပြောတာအဲ့ဒါလို့မက်ကဆိုတာလည်းဒီကံနေကင်းအောင်နေတဲ့အလေးထားလောက်တာအပြင်တခြားမရှိဘူးလို့အဲ့ဒီလိုမျိုးလို့သူတိတဲ့အခါကျတော့ဒုက္ခသမှုတရားနိရောဓမက်ကဆိုတဲ့တစ္ဆာလည်းတိသွားရောဘာဖြစ်တယ်လဲလို့ဆိုတော့မိစ္ဆာဒိဋ္ဌိပြုတ်တော့တာဘာဖြစ်လို့မိစ္ဆာဒိဋ္ဌိပြုတ်တာတုံးလို့မေးတဲ့အခါကျတော့မိစ္ဆာဒိဋ္ဌိဆိုတာကငါတို့နောက်ဘဝကလာတာငါတို့ဒီကနေသိပြီးနောက်ဘဝသွားရအောင်မာနဲ့ဘာတို့ကတော့တရားရပြီမို့နောက်ဘဝတော့မဖြစ်တော့ပါဘူးလို့ ਨੇ အဲ့ဒီနောက်ဘဝတွေတို့နောက်ဘဝတွေတို့သူလည်းမသိတဲ့ဟာတွေကိုလူမှန်းပြီးတန်းစီတဲ့သဘောမျိုး ਨੇ ယူနေတဲ့အယူတွေကိုမိစ္ဆာဒိဋ္ဌိလို့ပြောရတာဘာဖြစ်လို့မိစ္ဆာဒိဋ္ဌိလို့ပြောရတာလို့ဆိုရင်ငြိမ်းချမ်းမှုသွားဖို့ ਨੇ စတဲ့အမြင်မှာမှန်တန်တဲ့အမြင်မဟုတ်ဘဲ ਨੇ မှားယွင်းတဲ့အမြင်ဖြစ်နေတဲ့အတွက်ဒီအမြင်ကိုမိစ္ဆာအမြင်ကိုတော့ဒိဋ္ဌိမှားယွင်းတာဖြစ်တဲ့အတွက်မှားယွင်းတာကိုပါဠိလိုမိစ္ဆာအဲမှားယွင်းတဲ့အမြင်ဖြစ်တာကြောင့်ဒါမိစ္ဆာဒိဋ္ဌိလို့ပြောတာမိစ္ဆာဒိဋ္ဌိဆိုတာမိစ္ဆာဒိဋ္ဌိလို့နာမည်လေးတတ်ထားလို့မိစ္ဆာဒိဋ္ဌိမဟုတ်ဘူးမှန်ကန်နဲ့လွံ့မြောက်ငြိမ်းချမ်းရာစီသွားတဲ့အခါမှာလွံ့မြောက်ငြိမ်းချမ်းရာစီရောက်နိုင်တဲ့အရာမဟုတ်တာကြီးကိုဒါတော့ရောက်နိုင်တဲ့ဟာဆိုပြီးကြလားတလဲတချော်ကြီးသွားထင်းနေတာဖြစ်တဲ့အတွက်ဒီအမြင်ကိုမိစ္ဆာဒိဋ္ဌိလို့ပြောတာမိစ္ဆာဒိဋ္ဌိကအဲ့ဒါဖြစ်တယ်ဆိုဝိသိကိစ္ဆာဆိုတာကဘာလို့လဲမသိတော့ဝိသိကိစ္ဆာဆိုတာကကိုယ်လိုများလားဒီလိုများဖြစ်မှာလားတို့မမွေးခင်တုန်းကဖြစ်များဖြစ်ခဲ့မလားတို့နေပြီးနောက်ဖြစ်များဖြစ်အောင်မလားတို့ကရောတကယ်တမ်းတို့ဆိုတာဟုတ်မဟုတ်လေလားမဟုတ်များမဟုတ်ပဲများနေလို့မလားနဲ့လားတွေကိုသူကမဆုံးနိုင်အောင်နားပေါင်းများစွာရှိနေတဲ့ပုံကိုယုံမားတယ်လို့ပြောရတာအဲ့ဒါဝိသိကိစ္ဆာပဲလို့ပြောကြတယ်ဘယ်လိုဝိသိကိစ္ဆာဖြစ်ပြီလို့ဆိုတဲ့အခါကျတော့ကိုယ်လိုဖြစ်ခဲ့ရင်ကိုယ်လိုများလားလဲဖြစ်မှာလားမသိပေါ့ဒါလို့ဆိုရင်မဖြစ်ရင်တော့ကောင်းရဲ့ဖြစ်ရင်တို့ဒီကနေပြီးတော့ကောင်းတာလေးတော့လှုပ်ထားအောင်ပါနဲ့ဒီလိုဒါနလှုပ်ပြီးလာလှုပ်နေလားတွေနဲ့ဒီကလှုပ်နေတာဆိုတော့သူယုံမားတွေနဲ့ဒီကတွေချက်လှုပ်နေတာယုံမားတွေနဲ့ဒါနတွေချက်ပြုတ်နေတာယုံမားတွေနဲ့ဘာဝနာတွေပွားနေတာဆိုတော့
အဲ့ဒီလိုဒါနတိလဘာဝနာမှုလုပ်တဲ့ဟာကိုဘာလို့ပြောရလို့ဆိုတော့တိလဗဒပရမတာလို့ပြောရတယ်ပရမတာဆိုရင်ယဉ်သုံးတက်ပြီးတော့မာမာယူယူရှွတ်ရှွတ်ချော်ချော်သုံးတက်ပြီးတော့တိလဗဒတိလဆိုတာကတော့တိလပဲပေါ့ဝဒလို့ဆိုတာကတော့အကျင့်နေလို့ဒီပါပြောမယ်ဆိုရင်အလေတွေအကျင့်နေလုပ်နေတာကိုတိလဗဒပရမတာလို့ပြောရတယ်ဒီမိစ္ဆာဒိဋ္ဌိနဲ့ဝိဇိကိစ္ဆာဆိုတာရှိပြီဆိုရင်တော့ဒါလိုယမ်းယော်ပြီးလောက်ရတာတွေကလည်းပဲရှိတော့တာပေါ့လို့ပြောရတယ်ဟုတ်ဒီမိစ္ဆာဒိဋ္ဌိနဲ့ဝိသိကိစ္စဆိုတာမရှိတော့ဘယ်လိုရမ်းမှန်းပြီးလုပ်နေရတဲ့အလေတွေအကျင့်တွေလည်းပဲသူမလုပ်တော့ဘူးလို့ဆိုတော့ဒါတွေသူကနေပြီးတော့ခွာထုတ်လိုက်တော့တစ္ဆာလည်းမြင်လိုက်ရောအလိုလျောက်ဒါတွေကညှိသွားရောတစ္ဆာမြင်တာနဲ့ဒီကိလေသာညှိနာကဖြင့်တခြားစီလိုများတောင်ပြောလို့မရဘူးတစ္ဆာမြင်ပြီးမှဒီကိလေသာညှိပါတယ်လို့ပြောလို့မရဘူးဒီကိလေသာညှိပြီးမှပဲတစ္ဆာမြင်ပါတယ်လို့ပြောလို့မရဘူးတစ္ဆာမြင်တာနဲ့ဒီကိလေသာညှိပါပြီသူကဒါညှိအလင်းလာလိုက်တာနဲ့ပဲအမောင်ကတော့ဖြင့်နောက်ထပ်တစ်ပြည့်စီနဲ့ဆဲပြီးစောင့်နေရတယ်ဆိုတာမရှိဘူးတခါတည်းပြောက်သွားတာလို့ဒီလိုပြောရမယ်အဲဒီလိုမျိုးဖြစ်တာကိုသောတာပန်ဖြစ်တယ်လို့ဒီလိုပြောရမယ်ဒီလိုသောတာပန်ဖြစ်ဖို့အတွက်ကိလေသာတွေကဘာကိလေသာတွေငြိမ့်တာလို့ဆိုဟောဒီကိလေသာတွေငြိမ့်တာပေါ့ဒီကိလေသာတွေငြိမ့်ဖို့ရန်အတွက်ဒါအမှုတရားလို့ဆိုတဲ့အဖြစ်ကိလေသာအစ်ငြိမ့်သွားတာပေါ့နော်ဒိဋ္ဌာတုတရားဝိသိကိဋ္ဌာတုတရားလို့ဆိုတဲ့အမှုတရားတွေအစ်ငြိမ့်သွားတာပေါ့အဲ့ဒါတွေမငြိမ့်ခင်အတွင်းတော့ဒါဝိတိတ်ကမကိလေသာလို့ဆိုရဲဒီကိလေသာတွေကိုထစေနိုင်တဲ့လူကျူးမှုတွေမလုပ်ဖို့လိုတာပေါ့။ဒီဟာတွေဒီဝိတိတ်ကမကိလေသာမလုပ်ပြီးဖို့ရန်အတွက်ကလည်းပဲပရိယုဌာဏကိလေသာလို့ဆိုရဲငကိုတော့ကသူမြတ်ကြီးကပြောတန်ကြားဆိုတဲ့ထူတန်ကြားနဲ့ယုံနေပြီးတော့အဲ့ဓာတွေကိုသူမြတ်ကြီးကအားကျပြီးတော့ထနေတာမျိုးမဖြစ်ဖို့လိုတာပေါ့။အဲ့လိုမျိုးထနေတာမျိုးမဖြစ်တော့လည်းပဲလူကျူးတယ်ဆိုတာမလုပ်ပြီးတော့ဘူးပေါ့။လူကျူးတယ်လို့ဆိုတာလုပ်ပြီးရင်ဝိတိတ်ကမထနေတာဖြစ်တယ်လို့ဆိုတော့ပရိယုဌာဏပေါ့။အဲ့လိုဝိသိကိတ္တကိလေသာရဲ့ပရိယုဌာဏဒိဋ္ဌိကိလေသာရဲ့ပရိယုဌာဏတွေသူငြိမ့်သွားပြီလို့ဆိုတော့ဩလူကျူတာဆိုတာလေသူမလုပ်တော့တော့ဒီလဘဒပရမတ္တတွေကျင်းသွားတယ်လို့ပြောရမှာပေါ့ဒီလိုမျိုးကလည်းဘာဖြစ်လို့ဒီပရိယုဌာဏကငြိမ့်တာတုံးလို့မေးတော့လေအနုတရားလို့ဆိုတဲ့ဒီကိန်းနေတဲ့ငကောကကိန်းနေတဲ့ဒီကိလေသာတ္တဒိဋ္ဌိကိလေသာတ္တဝိသိကိတ္တကိလေသာတ္တဒါကိုသူပေါ်ပြီးတော့ကမ္မတကတ္တဉာဏ်လို့ဆိုတဲ့တောင်ရကညံနဲ့သူကနေခေါ်တာဟုတ်ဗျအဲဒီလိုခေါ်တော့သူသုလာသောတာပန်ဖြစ်နေအဲ့ဓာတွေကိုကျင့်ရင်းကျင့်ရင်းကနေပြီးတော့သူဖြစ်လာတယ်လို့သူပြောရမှာပေါ့ဒီတော့ဒီကိလေသာငြိမ်းတော့နောက်ဆုံးပြီးတော့ဒီကိလေသာဒီကိလေသာနှစ်ပါးလည်းငြိမ်းရောသူသောတာပန်ဖြစ်တယ်လို့ပြောရမှာပေါ့သောတာပန်ဖြစ်တော့ဘာဖြစ်တုံးလို့မေးရင်ဒါငြိမ်းတာပဲရှိတယ်တခြားတော့သူဘာမှထူးထူးခြားခြားမဖြစ်သေးဘူးသူ့အနေနဲ့ဘာကိုရောကိုဝါလဲဘာမှမထူးဘူးလို့ပြောရမယ်အဲဒီလိုမျိုးလေးမိစ္ဆာဒိဋ္ဌိမရှိတော့မိစ္ဆာဒိဋ္ဌိရှိတဲ့သူလှုပ်လက်ခံနေကြမျိုးတော့မလုံလက်တော့ဘူးပေါ့နော်ဒီလိုမျိုးဝိသိကိစ္စမရှိတော့ဒီလိုမျိုးဝိသိကိစ္စရှိတဲ့သူရဲ့မျက်စိမျက်နှာလိုပုံတုံဝါတတတော့မရှိတော့ဘူးပေါ့သူ့အနေနဲ့အမြင်ကပြတ်သားနေပြီလို့ဆိုတော့အမြင်ပြတ်သားတဲ့သူဟာအမြင်ပြတ်သားတဲ့မျက်စိရှိတယ်အမြင်ပြတ်သားတဲ့မျက်နှာရှိတယ်အမြင်ပြတ်သားတဲ့စကားရှိတယ်အမြင်ပြတ်သားတဲ့ကိုယ်လက်လှုပ်ရှားဟန်ရှိတယ်လို့ဒါသိကြပါတယ်သူရေလဲနေကြပြီပဲဒီလောက်ကတော့အဲလိုဖြစ်တဲ့အတွက်ဓာရီသူ့ငြိမ့်သွားတာပေါ့ဒါပေမဲ့ဒီအပြင်တော့သူ့ဘာမှမငြိမ့်သေးဘူးဓာရီသူပယ်ပြီးလဲလို့မေးရင်သီလဗဒပရမတာလို့ဆိုတဲ့ယမ်းပြီးလုံနေတဲ့သီလတွေယမ်းပြီးလုံနေတဲ့အကျင့်တွေပဲသူပယ်သေးတယ်နော်ယမ်းပြီးလုံနေတဲ့အကျင့်မဟုတ်တဲ့အကျင့်တွေတော့ဖြင့်ပါပါယွင်းယွင်းနေရှိနေဥမှာပဲဥပမာပြောကြဆိုတစ်ချိန်ကခိုးစားနေတဲ့တခိုးကြီးဆိုရင်သူခိုးကျင်နေဥမှာပဲသူခိုးကျင်တဲ့ကိလေသာကဒိဋ္ဌိလည်းမဟုတ်ဘူးဝိသိကိစ္စလည်းမဟုတ်ဘူးလောဘကိလေသာလောဘကိလေသာဆိုတော့သူ့လောဘမှမပယ်ရသေးတာဆိုတော့ခိုးကျင်နေဥမှာပဲခိုးကျင်နေတော့လည်းတစ်ချိန်တုန်းကလည်းအချိန်မပြတ်ခိုးလာခဲ့တာဆိုတော့ခိုးလေခိုးပြီးအောင်မှာပါပဲလို့ဘယ်လိုပြောရမလဲနော်လူလိမ်တယောက်ကလည်းပဲအခုနကလို့ဒိဋ္ဌိနဲ့ဝိသိကိစ္စကိုပယ်ပြီးသွားလို့သောတာပန်ဖြစ်ပြီးသွားပြီလို့ဆိုပေမဲ့သူ့မှာကတော့ခိုးလိမ်ကျင်တဲ့ကိလေသာကရှိနေသေးတယ်အဲ့ဒါကလောဘပဲလောဘကိလေသာရှိနေသေးတာဆိုတော့တစ်ချိန်ကလည်းအချိန်မပြတ်လိမ်လာခဲ့တဲ့သူဖြစ်တဲ့အတိုင်းသူလိမ်ပြီးအောင်မှာပါပဲလို့ဘယ်လိုပြောရမလဲဗျာဟောသောတာပန်ဖြစ်လို့များ၅ပါးတိလလုံပြီးလို့ဆိုတာမလုပ်သေးကြနဲ့လို့ပြောရမလဲသောတာပန်ဖြစ်တော့၅ပါးတိလလုံတာမဟုတ်သေးဘူးလို့ပြောရမယ်၅ပါးတိလကိုကျင့်နေတာလို့ဒီလိုပြောရမှာပေါ့ဟာ၅ပါးတိလမလုံမင်းနဲ့ဘယ်နဲ့လို့ကျင့်တဲ့တုံးလို့လည်းပဲနေကျင်နေကြလိမ့်မယ်ကျင့်နေဆိုတာလုံတာနဲ့တခြားပြီကျင့်တာကဘယ်လိုကျင့်တယ်လို့ဆိုရင်၅ပါးတိလကိုမလုံတဲ့သူက၅ပါးတိလကိုကျူးလွန်တယ်ကျူးလွန်တဲ့အခါမှာမှ तू ကျင့်မှာအဲဒီ၅ပါးတိလမလုံရတာကြီးကတော့မဟန်ပါဘူးပေါ့ငါ၅ပါးတိလကျူးလွန်တဲ့အတွက်ငါရောက်တာကတော့ဟောဒီလူကိုဒုက္ခရောက်တယ်အလိန်နဲ့အတွက်ကတော့ငါ့ကိုဟောတဲ့လူကိုလူတွေကနေပြီးတော့တခါတည်းမယုံတော့ဘူးအယုံနာအယုံမခံရတော့ဘူးအဲဒီလိုမျိုးဆိုတော့ငါတော့ဟောဒီအပြစ်ကြီးကတော့ရောက်နေတာပဲပေါ့ပြီးတော့ဘာဖြစ်တယ်လဲဆိုသူ့လိန်နာကို
tua jin. Kalau jin belum nusul, aku menang. Pore. Nampin aku, boh berongga lingera, boh. Eh di rumah aku, ngamati dia liat, ngai dia liat, lingi dah lupa dia mama, boh. Aku ngada lingu tu mide kamaro, ngamai tu babu, boh. Tahu nganau belinya aku, ngamai aku kamare, boh. Oh dah tua lupa tu ye, tu dah ngamati dia jin lah. Budawara Wiramani sudah dekat aku tu jenah. Budawara Wiramani dekat aku lalu dia sudah. Wiramani lo serobi dekala cawan ni ramai yang jenah lo mau main bini lo biar mana. Tu julung ni bini le. Eh julung ni aku pun dah lah jenah bini. Ada dunia ada tak de? Tidak ada di dalam de. Tu tidak mampu bayar di rasul le. Tapi kau le, tapi mahal biar mana. Tu tidak lawan lalu itu awal sama le. Tidak yang perjuangan kita dah jenah. Ari dua hari kerja rolle ber, dua hari lihat dia, tu tami bilu sini, udah ikhmal kiri dia, jauh bila. Ari rolle dua hari mana udah ikhmal kiri dia, sini, lupa ya udah ikhmal, dua hari udah ikhmal kiri dia, lembab ayah dia, dua hari beri utara kiri dia, lembab ayah dia, dua hari anu dia kiri dia, lembab ayah dia, air lu lembab ayah dia rasa, tami kau le, tami melu jauh mebo, tami ni ni dua, mungkin mana dia aku, dia mahu le, balu tu rongus le kerja, tu apa hobi, eh kenal dua hari lihat dia, tami sabi. Tami dawai ni, hari tada harapin. Kenal ni ni, doroji le, abis kene, tengah sah jubare, harapin. Anu ni nauda ya barai, bo nauda dulu niu tada harapin. Peni ni mah mulu doa bulu. Tuan ni biro, abah sih le, biro mah bobya. Biro, lalu de, nama awa ya mau, lalu de, le biro. Eh ada aja nama. Eh dulu niu lalu doa bapsi de boku ga. Tujuh lalu ni de dia bo, amu me mame ne, lalu tahu. Tapi le, tuh sabi do kaman kerodi. Babakan kaya na wasa udah sedar dawa. Lepas itu dia, jadi na tu dah ni makar ada bosi. Datang aku, datang aye. Jadi na aje bukio le sekarang ni babak. Kita bido kaman kerodi babakan. Maka muda ku, dia terkelu biumi udah dama bok. Kita bido terkelu biumi udah dama kaman kerodi kan ku, lebi udah dama. Bagan usul babakan. Maka mana jane? Kaya na wasa udah sedar dawa. Panen lu dah rosu, ku ni sih sih de. Wasa, no nafsi sih deh. Aduh, si dah dah wah. Adalah mungkin si nafsi sih deh. Punen no nafsi ni deh. Kuhunen biumi deh. Adalah biumi lah bahasa deh. Kita bido kaman kerodi, bapa kan? Kainah wasa, aduh si dah dah wah. Adalah lomi deh kerja. Apa boh? No tada, benda cahaya deh. Adi dua deh, pum tahu deh. Tada bang, engkau sih deh dua biar adi dua. Bido pum tahu deh. Eh pum tahu lu sura. Apa boh? No tada, benda cahaya deh. Kalau pun dah boleh dah, tuh melu dah boleh. Apa benda? Tiada benda dah, sudah sudah. Ia ni dengan jalan yang benih dan sudah. Tapi, noda mana lu siapa bilu surai saja lo? Ia mari melu mida ramah, melu mida miao, nampi ni tua. Amu memang memang sih no, baca awam lu le berdua mabior haram sih no, tiga awam tiga bo. Eh, mesti lu dua mari sih, mari surai tak tu dia. Tu dia no, tu dia ni bo, lu tu lu biar. Dia bahagia dulu tu, ha? Dia harapin, apa lalu pilih macam tu, tu di tujuan lain di tu seno, tu seno tu dia tahu dia jawab tu, tu lalu ngan kau ini beri, beri ke bahu, tu julu mija gu di dulu tu, di julu mija gu tu xiaomi bo, di julu mija gu xiaomi tu, tu bahagia dulu tu, julu mija ya de, anu de ya bo, dia anu de ya bo mah mija, di julu jenis beri utara kita, di beri utara beri apa kita tu, inu aku julu ke bude alih tak ya. Kau ini deh, anu dia kan ini cerita tu lor. Aku untuk dia dia pergi video tu lor. Kedua, apa ni le? Eh lo susu wawa jangan jangan, jilun ni apa yang saya hari udah kena kamari korang pun, no? Ayuh ngawari, mimi di dalam jilun muri ada cerita tu lor. Di kamari ni salian lo, bayar dua bi, bayar dua orang di pergi, jangan jangan ni udah kena tu melu dau. Eh lo melu dau ni tu, tu di kamari ni salian lo jilun jadi lo, tak hati yang me, tu melu dau me. Ayo dah ada yang melu dor apa kita tu, taka dah kami lu beli orang, taka dah kami sura, taka ing agami lu beli orang, taka ing dah ada yang bo, agami, hari kamera ni salin lu jualan mudi tu, jauh di toh tabo, kamera ni salin lu lu sulu, di aku macam sama bayi saya hari tak beli lu, mana bani, kamera lu sura, aku nak beli ni, asin dah naya dah tu si lupa dor dari siapa dia la. Tera ini salian bi kumu kumu tai mu kai mu liu ya mu tak ya mu bo. Tadi julo na aku, tadi jora ba. Tera aku kama ni salian lo julo mu lo julo. Eri julo mu tu dekade yang melu dor. Tadi aku lo
တခါတည်းအောင်လုံနိုင်တော့အောင်အတွက်သူပရိယုဒ္ဓနာကြည့်လေဒါကိုလည်းပဲကျန်ကျန်တန်းတန်းကြီးတွေညံ့ညံ့ဆဆလုပ်ဖို့တည်းပဲသူကပယ်ပြီအဲဒီလိုမဟုတ်နဲ့အတုတရားကြည့်လေဒါလည်းပဲသူကပယ်ပြီဒါကြောင့်ဝိတိတ်ကမကြည့်လေဒါဆိုတာသူ့မှာအဲဒီလိုမျိုးလို့အကျညာကလုပ်ဖို့ရံတယ်မရှိတော့တယ်ပဲသူ့ကိုတဂရဂာမိကပုဂ္ဂိုလ်လို့ဒီလိုပြောရတယ်အဲဒီလိုတခါတည်းအောင်မှပဲပြုတော့တဲ့အဖြစ်လောက်ရောက်သွားတဲ့တဂရဂံပုဂ္ဂိုလ်ရောက်တဂရဂံပုဂ္ဂိုလ်ကလည်းပဲသူတဂရဂံပုဂ္ဂိုလ်ကနေပြီးဆက်ပြီးသူကပွားနေပြီဘာတွေပွားနေတယ်လဲလို့ဆိုတဲ့အခါကျတော့သူကနေပြီးတော့ဟောဒီကာမလို့ဆိုတဲ့ဒီအကောင်နေပေါ့နော်အကျဉ်းသာနှံ့ရတာအတွေ့အထိတွေပေါ်မှာမိမိပြီးတို့လောကြီးရတာတွေအကျဉ်းသာနှံ့ရတာအတွေ့အထိတွေပေါ်မှာမိမိပြီးတကလာတို့ဒေါကံရတာတွေဒီလောကြီးရတာဒေါကံရတာတွေကတော့ပြင်မဟာမဘူးပေါ့ဒါတွေတော့တော်တော်ကိုမကောင်းပါဘူးလို့သူကနေပြီးတင်ကန်းသာယူနေပြီအဲ့လိုတင်ကန်းသာယူတဲ့အခါကျတော့ဒီလောကြီးရတာဘာသူကြောင့်လောကြီးရတာတော့ဒီဒေါကံရတာကောဘာသူကြောင့်ဒေါကံရတာတော့လို့မေးတော့အော်ဒီအကောင်ကြီးကငါတိနေလို့ဒေါကံရတာဒါငါသားဆိုတဲ့အကောင်ကလည်းအကောင်ငါသမီးဆိုတဲ့အကောင်ကလည်းအကောင်ငါမိတ်ဆွေဆိုတဲ့အကောင်ကလည်းအကောင်ငါအဖေအမေတွေဆိုတဲ့အကောင်တွေကလည်းအကောင်ကြီးဒီအကောင်တွေကိုမိမိပြီးတော့ငါလောကြီးရတယ်ဒီအကောင်တွေကိုမိမိပြီးတော့ငါဒေါကံရတယ်ဆိုပြီးတော့ဒီအကောင်တွေနဲ့ဆက်လျင်းလို့သူကနေပြီးတကလားတိတ်ပြက်လာပြီအဲ့လိုတိတ်ပြက်လာတဲ့အခါကျတော့ဒီအကောင်တွေကိုတော့ဖြင့်သူကဒီအကောင်တွေနဲ့ဆက်ပြီးလောမကြီးမိအောင်ဒေါမကံမိအောင်ကတော့ဖြင့်သူလှုပ်ပြီလုတ်တဲ့အခါကျတော့ဘာဖြစ်လို့ဆိုရင်ဒီအကောင်ကြီးကိုသူ့အရေးအတွက်ထဲမှာမထားတော့ဘူး။ဒါအမေကောင်ပဲအဖေကောင်ပဲလို့ဆိုရဲအကောင်ကိုမကြည့်တော့သူကဘာဖြစ်လဲဒီအကောင်ကြီးနဲ့စပ်ပြီးကံကိုပဲသူကြည့်သွားပြီ။ကံကိုကြည့်တဲ့အခါကျတော့ဩအမေဆိုပေမဲ့အမေမို့သူ့ချစ်ရတာမဟုတ်ဘူး။ဟေးအမေရဲ့သူ့အပေါ်မှာကောင်းခြင်းနေမို့သူ့ချစ်ရတာ။အဖေဆိုလည်းပဲအဖေမို့သူ့ချစ်တာမဟုတ်ဘူး။ဟေးအဖေကသူ့အပေါ်မှာစောက်ရှောက်တာတွေပြုစုတာတွေကရှိတာဆိုတော့ဒီကောင်းခြင်းတွေရှိတော့ဒီကောင်းခြင်းတွေကိုသူ့ချစ်ရတာနဲ့ဆိုတော့အကောင်ကိုသူကလွန်သွားပြီ။အကောင်ကြီးလဲလွန်သွားရောဘာဖြစ်တယ်လဲဒီအကောင်ကြီးကိုမှီပြီးဖြစ်ရတဲ့လောကြီးကဒေါကနာတွေသူပယ်ပြီဗျာအဲ့လိုပယ်တဲ့အခါကျတော့သူကနေပြီးတော့ခိုးခြင်းဆိုးခြင်းတွေလုံးဝများတော့ဘောဘာဖြစ်လို့လဲအကောင်ကြီးသူပယ်သွားပြီလို့ဆိုတော့အဲ့လိုဖြစ်တဲ့ပုံကိုကျတော့ဘာဖြစ်လဲသူအဆင့်တက်သွားပြီဘာတွေအဆင့်တက်သွားလဲဆိုတော့လောဘတွေကိုသူငြိမ့်တက်ပြင်နေပြီဒေါသတွေကိုသူငြိမ့်တက်ပြင်နေပြီပရိယုဒ္ဓနာလောဘဒေါသတွေကိုငြိမ့်တက်နေတာဘာဖြစ်လို့လဲဆိုတော့အမှုတရားဖြစ်တဲ့လောဘဒေါသတွေကိုသူမြင်တာကိုဗျာဒီအကောင်ကြီးကိုတို့ထောက်ထောက်ပြီးတကလားဒီအကောင်ကြီးကလှတာဆိုလိုချင်တယ်မလှတာဆိုလို့ရှိရင်ငိုချင်တယ်ဆိုရမျိုးလို့တို့တို့ကဖြစ်တာဆိုတော့ဩအကောင်ကြီးရမှာမဟုတ်ဘူးပဲဒါတွေကဘာမှမဟုတ်ဘူးပဲဒါတွေကအထင်အားလည်းမဟုတ်ဘူးပဲလို့သူတိသွားဘာတိလို့ဆိုကံတိတာကံပြီးတော့အကောင်ကိုသူကလွန်ပြီပေါ့အဲလိုလွန်တဲ့အခါကျအကောင်နဲ့ဆက်လျင်းလို့လောကြီးရတာဒေါကံရတာဆိုတဲ့ပရိယုဌာနာသူပယ်တော့တာပေါ့အဲလိုပယ်တဲ့အခါကျဒီလောကြီးဒေါကံမှာမှအဲ့ဓာရီနဲ့စပြီးတော့လုံနိုင်တဲ့အပြစ်တွေဖြစ်တယ်ခုခုဆူဆူလိန်လိန်ကောက်ကောက်အစရှိတယ်ကာမကျူးလွန်မှုတွေပေါ့ဒီကျူးလွန်မှုတွေကိုသူပယ်တဲ့အခါကျတော့သူအဲ့ဓာရီမရှိတော့တဲ့ပုံကိုဘာပုံကိုဆိုရလဲကာမတွေသူဒီမလာတော့တဲ့ပုံကိုကာမကိုလွန်တဲ့ပုံကိုအကောင်ကိုလွန်တဲ့ပုံကိုလို့ဒီလိုမျိုးပြောရတယ်အဲ့ဒီပုံကိုပါဠိနာမည်နဲ့တားလိုက်တဲ့အခါကျတော့အနာဂါမီလို့ပြောရတယ်အနာဂါမီဆိုတာအနာအာဂါမီအာဂါမီလာတာတွေအနာမဖြစ်တော့ဘူးလို့သူပြောတာအဲ့ဒီပုဂ္ဂိုလ်ကိုအနာဂံပုဂ္ဂိုလ်လို့ပြောတာပါဒီအနာဂံပုဂ္ဂိုလ်ကဘာကိလေသာတွေပယ်တယ်ဆိုလောဘတွေဒေါသတွေသူပယ်ပြီပေါ့လောဘတွေဒေါသတွေပယ်တယ်ဆိုလို့မလို့သူအကုန်လုံးလောဘတွေကုန်သွားပြီလားဆိုအကုန်လုံးတော့ကုန်ရတယ်လို့တော့မဟုတ်ဘူးပြောရမယ်ဗျာနော်သူကဘာဖြစ်တယ်လဲလို့ဆိုတော့အကုန်လုံးမကုန်သေးလို့သူဘာတွေကြံသေးသလဲလို့ဆိုလို့ရှိရင်သူကမာနတွေကကြံနေတယ်မာနကလည်းလောဘနဲ့ရှင်းတာပဲဒိဋ္ဌိနဲ့ရှင်းတဲ့မာနနော်လောဘတွေကကုန်နေတာမာနနဲ့ရှင်းပြီးတကလားလောကြီးရတာတွေတော့သူရှိနေသေးတယ်ပြောရမှာနော်အဲ့လိုမျိုးဖြစ်တဲ့အတွက်တခါသူအဲ့ဒီအနာဂါမိကပုဂ္ဂိုလ်ဖြစ်ကနေဆက်ကျင်တယ်ဆက်ကျင်တဲ့အခါကျတော့မှသူကံကိုလုံးလုံးရရမြင်သွားပြီတခါလားတင်းတင်းကြီးကြီးဖြစ်တဲ့အခါကျသူ့မှာဒီကံတွေနဲ့ဆက်လဲအမြင်မကြည်တာတွေနဲ့ဆက်လင်းပြီတခါလားသူကျူးလွန်ရမယ့်ဥဒိစ္စတွေတို့မာနတွေတို့ဆိုတဲ့ကိလေသာတွေလက်ကြံကိလေသာတွေအကုန်ကုန်တာအဲ့လိုလက်ကြံကိလေသာတွေအကုန်ကုန်တဲ့ပုဂ္ဂိုလ်ကျတော့သူ့မှာကိလေသာခတ်တဲ့အကုန်ငြိမ့်ပြီဖြစ်တဲ့အတွက်အရဟံသူကိလေသာဆိုတဲ့ရန်သူမရှိတော့တဲ့သူလို့ဒီလိုမျိုးပြောရတယ်။အဲတကယ်လို့အဲ့ဒီအဖြစ်ကိုမရောက်သေးခင်အတွင်းတော့အဲ့ဒါကလေးကလည်းထနေသေးတာပဲလို့ပြောကြတယ်။ဒါလေးကလည်းထနေသေးတာပဲလို့ဆိုတာယူပယာကလည်းသူပွားခြင်းပွားမိနေဦးမှာပဲ။အာယူပယာကဖြစ်နေလည်းပဲသူရှိနေသေးတာဖြစ်တဲ့အတွက်အာယူပလည်းသူပွားမိခြင်းပွားမိနေဦးမှာပဲ။သူမပယ်နိုင်သေးဘူး။အဲဒီလိုမျိုးဖြစ်တဲ့အတွက်သူမပယ်နိုင်သေးတာကြောင့်သူရောက်တဲ့ကံစိုးတွေကံတွေပေါ့နော်။ဒီကံတွေကလည်းပဲဒုက္ခပဲပေးတာဆိုတော့ဒီဒုက္ခတွေသူကနေကိုကြည့်မှများလို့ဟာဒါတွေလည်းဒုက္ခပဲ။အဲ့လေဘာလို့မတော့ဒီယူပွားပွားနေလို့လဲဘယ်ဟုတ်မှာတော့ဒီယုံမဲ့ဖြစ်တဲ့အာယူပွားပွားနေလို့လဲဘယ်ဖြစ်မှာတော့ညဓာရီကိုသူပယ်လိုက်တဲ့ခါကျသူကြည့်လိုက်တာအကုန်ကုန်ပြီအဲ့လိုအကုန်ကုန်တာဖြစ်တဲ့အတွက်ဒီပုဂ္ဂိုလ်တော့အရဟံလို့ဒီလိုပြောရမယ်
ဒီတော့သောတာပန်သက္ကရာကံအနာကံယဟန္တာဆိုတဲ့ပုဂ္ဂိုလ်၄ယောက်တို့ရဲ့ဘဝပုံတ္တံအနေထားကိုလည်းပဲသူတို့ပယ်ကြတဲ့ကိလေသာတွေနဲ့တကွသိရင်ကြတာလို့မင်းများနာဆိုတော့ဒါကလေးချင်းကျုပ်တို့ကအတူချုပ်ပြီးကြလားဒီတော့စကားကိုပြောဆိုခဲ့ပါတယ်ဒါကလေးပြောဆိုတာနဲ့ပဲဒါခင်ဗျားတို့လာခဲ့ကြတဲ့ဒီကြောက်ကာရဲ့ပြောင်းဖက်စီကပါရေပန်းဒီကံစုတို့ရောက်တော့ထုံးတို့ကပုဂ္ဂိုလ်ကြီးဒီလောက်နဲ့ပဲကျင့်တတ်ကြပါလို့ဒါပြောရမယ်နော်ကဲဒါလို့ဆိုရင်ဒီလိုမျိုးကံနေနဲ့ဆက်လျင်းပြီးတော့ကံနေအရင်တည်းပြီးတော့ဒီကံနေကနေတစ်ဆင့်တစ်ဆင့်တက်ပြီးတော့အရိယာအဆုံးအထိရောက်ဟောပြောခဲ့တဲ့တရားကိုနာကြားရပြီးတော့တကယ်ပဲခင်ဗျားတို့ကလည်းကံနေကိုသိအောင်လုပ်ပြီးအဆုံးအထိရောက်တဲ့အဖြစ်အထိကြိုးစားခြင်းနဲ့စိတ်တွေပေါက်ပြီးတကလားကြိုးစားနိုင်ကြပါစေလို့ဆန္ဒပြုပါရစေ။ဒါကလေးဝမ်းသာနိုင်ကြတယ်ဆိုရင်၃ချိန်လောက်ဓာတုခေါ်ပြီးတော့ဒီမှာရင်မဲညီကုန်းချုပ်ပေးကြပါတော့သို့။